Ele va a dar la tienda Chamaya, Chamose, Mayite. Duro, a vos la debe. Pero no domina con el San Chikuni, de Yorke, Yorlaza, Kuye. Cree que no se llevó ni con Ruana, Seye, ni Nyanyanji. Oye, ni la ni Chao Yu. Yo me da la prima de hoy, Vena, sin llevar un saludo de Marte, Vena. Ini adalah nama itu senyapan yang kita umiyome talking tree ni talking tree ni bidadzu umenai to ini bidadzu lah mari senje pagi nenek majer najer najer kalau masih lagi lama berbang berbang tu pasal dia senje pagi kalau nama terkini majer tu. Kodakarantike, Tamabalan Pali Gama, Kodasunomya Vajata Mugeto, Namabhata Matilyaki Savotuku, Chikandasa Singh Oja Arto, Pawad Nache, Waliya Singh, Amjipita Piyano, Vidaipanya.
放下。
Yeah, yo. Oh, what life is, yeah? What do you say? Chanadu. Tanadu can be done. Nayadu. Go back to the song, Chabi. I'll get to my life. ในบางเดือนที่ตัวเดชเชียนเป็นเชียนยันต์ตอนนี้เป็นเ
လူဘဝဘလောက်ကြာကြာနေရလဲဆိုတာကိုပဲတန်ဖိုးထံပြောနေတယ်နေနေတဲ့နေ့လရက်တွေမှာအကျင့်ကောင်းကောင်းနဲ့ဝိရိယနဲ့ဘလောက်ထက်ထက်တန်တန်ကုသိုလ်တွေလုပ်နေတယ်ဆိုတာကိုပြောတဲ့သူအလွန်ရှာမှန်းမရှာဘူးရှာပါရဲ့ဒါကြောင့်ပြတ်စွာဘုရားဒီတရားမှာဝိရိယတရားရဲ့အကုန်ကျေစုကိုပြန်မှန်းနေဒီအမြတ်စွာဘုရားမိတဲ့ဝိရိယရဲ့ကုန်ကျေစုကိုပုံလို့ဝရိယကင်းပြီးတော့ပြင်းတဲ့အကြောင်းမျိုးမသာထားလဲဝရိယမှာမြတ်စွာဘုရားကဘယ်လိုဝရိယမျိုးနဲ့နေရမလဲဆိုတာလေးကိုဒီတရားရဲ့အဓိကစကားလုံးဖြစ်တာလေးပြောကြမယ်ပြိဿရဲ့အဋ္ဌာမတ်မှာသံမတ်ပဋ္ဌာန်လုံးလဝရိယတရားပြောတာပါဘုရားတော်ပြီးတော့ကြားမှုပြီးတော့မလားကြားမှုနဲ့မဟုတ်ဘူးကဲသာမဘဒလုံကဝရိယတရားပဋိချက်ရှိဟုတ်ပြီသဘောကျတယ်ဒါဆိုရင်ညဉ့်ညပြီးတဲ့စကားလုံးနဲ့ရှေ့ဆက်သွားလိုက်ရင်သာမဘဒလုံကဝရိယ၄ချက်မှာပြိဿယ၂ချက်ကုသိုလ်၂ချက်ကိုအရင်ပြောပါရှေ့ဆက်မှာရပြောနေတယ်နောက်ဘက်ကလည်းမဖြစ်လို့ရှိနေပဋိချက်ရှိတယ်တကယ်ဒါလည်းလက်ချက်ပြတစ်ချက်ပဲတစ်ဆောင်ချမယ်ဟဲ့ဒီကေညာဘုရားလိုက်ဆိုကိုယ်တန်ဓမ္မမယဘူမိတဲ့ကုသိုလ်တရားများကိုရအောင်ကျူဇာ၍အထုခြင်းသည်သာမတ်ပဒံလုံးကဝရိယနံပါတ်1ရှင်းမတော်လားဘုသံဃာမှာမယဘူးသေးတဲ့ကုသိုလ်တရားတွေကိုရအောင်ကြိုးစားနေတဲ့အချိန်တိုင်းဒီအဲ့ဒီပုဂ္ဂိုလ်ဗာဝရိယတရားနဲ့ပြည့်စုံနေပါဘုရားဘယ်ရည်မကောင်းပါဘုရားဘုသံဃာမှာပြန်ထမ်းကြည့်တတိတိကိုယ့်ရဲ့ကာယကံဝစီကံမနောကံမှာကုသိုလ်အရာမှာလုံးသဝရိယများနေတာများလားအကုသိုလ်အရာမှာများနေတာများလားသာသမိတဲ့ဒီအချိန်ကိုယ်တဏ္ဍာမပေးတဲ့ကာယကံမှာဝစီကံမှာမနောကံမှာအာအရာကိုပြိတဲ့ဌာနမှာသီလမှာသမထမှာဝိပဿနာမှာဒီကုသိုလ်တွေမရသေးဘူးဒီမရသေးတဲ့ကုသိုလ်ကိုအရာအောင်ယူသပြီးယူပုံးမယ်လို့ပြိတဲ့ပြင်းပြင်းထန်ထန်နဲ့ကြိုးစားနေတဲ့အချိန်တိုင်းဒီဘာဝရိယနဲ့ပြည့်စုံတယ်ဘုရားအလုံးဘုရားဘာသာရေးမှာကုသိုလ်ဆိုတဲ့စကားတိုင်းကုသိုလ်ရတော့ပြိတိုင်းတော်တော်များများမပြေဘူးလားပြေပါဘူးဗျာဒါနာကုသိုလ်မှာတော်တော်များများပြေဖို့တာကပြိတိုင်းမှာသွားသင်္ကန်းတောင်းစီလူဘုရားလည်းရှိမယ်လို့အလားမလူဘုရားမိမလူဘုရားရေမလူဘုရားစတဲ့ကိုမလူဘုရားရဲ့အလူအများကြီးမရှိဘူးလားဒါကမိင်္ဂလ်ကျူရန်ရဲ့ဆိုင်အောင်ပြောတဲ့မိလိုက်ကာယကံကုသိုလ်အနေနဲ့လောဘဒါနနေနဲ့အဘောင်းလက်မကဲမှုလေးကိုအတ္တပြစိမလေးမျိုးတွေရေပကပ္စသီပြပြလိုက်ကာယဒါနနဲ့ပြုတဲ့ကုသိုလ်တွေမရှိဘူးလားရှိပါဘူးဗျာကိုယ်မလုံးဘူးတဲ့ကုသိုလ်တွေအများကြီးရှိနေတာရှိပါဘူးဗျာပြောတာကမိလိုက်ဒါနအရာဖြစ်ဖြစ်သီလအရာဖြစ်ဖြစ်သဗ္ဗတဝိပဿနာအရာဖြစ်ဖြစ်ဟောဒီကုသိုလ်ကငါမရဘူးဒီကုသိုလ်ကငါရအောင်ကြိုးစားပြီးတော့လုပ်လိုက်အောင်ပဲဆိုတဲ့စိတ်ထဲနဲ့ကြိုးစားနေတဲ့အချိန်တိုင်းဒီအဲ့ဒီဘုံကိုဝိသတ်ကုသိုလ်ပြီးကုသိုလ်ကိုဆက်နေနေတာပြုပြင်းပြုနေတဲ့တပ္ပဒံလောကဝရိယတွေဖြစ်နေနေဖြစ်နေတယ်ဒါကြောင့်ဝိသတ်ရဲ့ကိုယ်တဏ္ဍမှာမရဘူးသေးတဲ့ကုသိုလ်တွေကိုကြောင်းနဲ့ကြိုးစားနေသဗ္ဗတ္တဇုံသာဝရိယကိုပြောလိုက်ပြီးဖြစ်နေတဲ့အသက်ရှင်ဝိညာဉ်ရည်နဲ့လူသားလိုက်အတွက်ပြိဿရည်တခုမဟုတ်တခုယူလို့ရတာမဟုတ်ပါဘူး။ဒါလားဝိသေမရှိပြပြိဿရည်ကာယကံဘဝိပေါ်မှာပဲမြတ်လို့တင်းရဲ့လာပြီးလောကမေလို့ပြန်အောင်မဟုတ်ပါဘူး။ဘယ်တော့မှမဟုတ်ပြိဿရည်အဲ့တော့မပြည့်စုံတော့မလူပြတယ်မလူနိုင်ပြိဿရည်ငွေအားနဲ့မလူနိုင်ကာယအားနဲ့လူမလို့ကာယအားနဲ့မလူနိုင်ဉာဏ်အားနဲ့အကျဉ်းချင်းပြီးမှာမရဘူးကိုရမှုတဲ့ကုသိုလ်တွေရှိတော့မရဘူးတဲ့အဲ့ဒီတော့ကုသိုလ်တွေမရှိဘူးရှိပါရဲ့အေးဒါကြောင့်ကိုယ်တဏ္ဍာမမရဘူးတဲ့ကုသိုလ်တွေအများကြီးရှိပါတယ်ဒုက္ခနာပါဒတော်များများကြံတဲ့နေရာကမရောက်ရတာကြာကုသိုလ်ကြတော့ရောက်ရင်တော့မရောက်ဘူးရှိပါရဲ့
အခုတရားဝင်လာတဲ့ဘုန်းကြီးကဘုရားနာပြန်လို့လာတာခင်ဗျားတို့ဒီနားမှာအဝေးလုံးဘယ်နှဝိုင်လောက်ကလာလဲဖေးလိုက်ဒီတော့ဘိုးလေးတစ်ယောက်တစ်ယောက်ကြာအများသာဘိုးကြောက်တာအကြောင်းလို့တော့မင်းသားဘုန်းကြီးတိုင်းတို့ဒီမှာမဟုတ်ပါဘူးလာမှာပါဘုန်းကြီးနာတယ်ဖလေးရဲ့အဲ့ဘယ်မှာလဲဝယ်လို့ရဘုန်းကြီးကလည်းဆောင်းလာရတာဖလားဖေးလိုက်ကိုယ်တိုင်မှာဘုရားတရားနာဖို့လေဒီဘုန်းကြီးနဲ့ညီတို့နော်ဘူးလို့တို့ကညီတော်ဘုန်းတော်ဘုန်းမျိုးတွေကဘုရားမှာဟောတာမူတော်တော်ဘုန်းဆရာဖေးလိုက်ပြောချင်တာကတရားနာဖို့လေဒီဘုန်းကြီးနာဖို့လေဆိုရင်ဒီဘုန်းကြီးကိုစိတ်သိမ့်ဝင်လာဘုန်းကြီးနာဖို့ဘုန်းအဲ့ဒါကိုဆိုတာပြတယ်ကိုကလည်းလည်းငယ်သေးလို့တော်သေးတာပေါ့ဟုတ်လားလည်းလည်းအသက်ကြီးတဲ့ဆရာဆိုဘုန်းကြီးရောဘုန်းကြီးရောပြင်းထန်မိမှာတော့အားသွားပြီကိုကလည်းငါတို့လည်းတော့တည်တဲ့တန်းကားနဲ့ဆိုတော့အဲ့စင်းနဲ့ပါတော့မှာနော်အဲ့တော့လည်းဘုန်းကြီးအကြောင်းပြောတာတော့မျက်နှာကြီးကြီးမင်းမို့ဘလုံးကြီးမလောင်းကြီးနဲ့နှာခေါင်းကြီးရှိတော့တော့တယ်မသိရင်လူအသေးပြောနေကြအဲ့တော့ဘုန်းကြီးကတော့ပြေးလိုက်ကိုတန်တယ်မှာမရဘူးသေးတဲ့ကိုတော်ကြီးမြောင်များစွာရှိပါလေခင်နဲ့ကိုယ်တော်ကြီးရောက်နေရမယ်ညာမောပါဘူးဘာကုသိုလ်မျိုးမစိုးနေတဲ့ပြိဿိုက်တမျိုးမဟုတ်တမျိုးရအောင်ကြိုးစားနေဖို့မလိုဘူးအဲဒီတော့ကြိုးစားနေတဲ့ကံနဲ့ကိုယ့်ရဲ့အသက်ရှင်ခြင်းဝရိယနဲ့တွဲနေတဲ့အတွက်မြတ်သောအသက်ရှင်ခြင်းဖြစ်လေလားယုံနေတဲ့အသက်ရှင်ခြင်းဖြစ်နေတာကြီးကိုယ်တော်ကကုသိုလ်မပါဘူးဆိုတဲ့ကပြိဿိုက်အဲဒီလိုဝဇိကမှာအကုသိုလ်အကြောင်းကြီးပြောရင်ပြောမယ်။ကာယကံနဲ့မလို့ရင်တော့မနောကံမှာအကုသိုလ်တွေတွင်းနိုင်တာမတွင်းဘူး။ဒါကြောင့်ကာယကံမြောက်ကိုလုံးမနေဘူး။အဲ့တော့ပြောရင်ကလူတယောက်ကကုသိုလ်ဘက်မှာအာမတန်မို့ဆိုရင်အကုသိုလ်ကအတန်သွားလိုက်တာနဲ့သူ့ရဲ့နာယီနဲ့သက်သက်နဲ့အသက်ရှင်ရင်းသည်ပြိတ္တိုက်ပြီးအကုသိုလ်နဲ့ကုသိုလ်နဲ့ကိုယ်တော်ကအာယုန်နေသွားရင်အကုသိုလ်ဘက်ကိုဝရိယများသွားတဲ့အတွက်ကြောင့်တဲ့ပြိဿရင်အဲ့ဒါနဲ့ပဲဝရိယမှာဝရိယမှာမင်းဟုတ်တရားဝိညာဉ်နဲ့ပြိဿရင်ဝရိယနဲ့မလာရင်ရောက်မှာမဟုတ်ပါဘူးဗျာစပွဲသွားနေဝရိယနဲ့ပဲသွားတာပဲပြိဿရင်ဒီနေရာလာတာနဲ့ကုသိုလ်လုပ်ငန်းကိုဝရိယနဲ့လာဖို့အရက်တော့တဲ့တက္ကရာမှာလည်းအရက်ဆိုင်သွားရင်ဝရိယနဲ့မသွားလို့ရမှာသူကပေါ်တော်ရည်ကြီးတဲ့ဆိုင်မိတ်သွားတော့ဝယ်မရတော့။ဒီကဘုန်းကြီးကမတရားကြောင့်ကြားတဲ့အပြတ်တရားလေး။အဲ့တော့ပြောချင်တာကမေးလိုက်ဝရိယတရားနဲ့ကုသိုလ်ကစိတ်မဝင်စားလို့အကုသိုလ်ကစိတ်ဝင်စားသွားရင်အကုသိုလ်ဝရိယဖြစ်သွားတဲ့အတွက်ပြိဿိုက်ရက်တော်ပြောတယ်တမဝါယာမဆိုဖြစ်အောင်မလား။ဖြစ်ပါပါဘူး။အဲ့ဒီစိတ်ကြီးနဲ့ပြေသွားအပေါ်သွားမှလည်းအောက်သွားမှာ။ဖြစ်ပါပါဘူး။ဒါကြောင့်ဝရိယကျင်းပြင်းပြင်းပဲဝရိယကုသိုလ်အရာမှာဝရိယကပြင်းပြင်းကြီးနဲ့အသက်ရှင်နေမယ်ဆိုရင်အကုသိုလ်အရာမှာဝရိယကစိတ်သွားနိုင်တဲ့အတွက်အဲ့ဒီပုံပုံမျိုးနဲ့မြတ်သောအသက်ရှင်ခြင်းမဟုတ်ရုံနဲ့မဖြစ်ဘူးယုံမြတ်နဲ့ဘုံအောက်တန်းကိုရောက်မဲ့အသက်ရှင်ခြင်းတော့ဖြစ်သွားတယ်မှန်ပါဗျာရောက်ကြတော့မှန်ပါဗျာဆက်သောကုသန္တဓမ္မကုသန္တဓမ္မယာတိထားတဲ့ကိုယ်တော်တရားများလို့လေကိုယ်တော်တရားများလို့လေနေစဉ်နေတာနေစဉ်နေတာကိုဘောဟောကိုဘောကျိုးသာတည်ခြင်းဒီလေကိုသာတည်ခြင်းဒီလေသမ္မာပဒံလုံးသောဝိညာဉ်သမ္မာပဒံလုံးသောဝိညာဉ်ဟောသောသောပြောတဲ့ဇာတ်လေးပဲယာဘိသာကုသိုလ်ရရှိတာမရှိတာရှိပါဗျာရောက်နေမှာနေတိုင်းတို့ဘောကျိုးသာရကလာပြုကြည့်ရောက်တဲ့ချက်ကြည့်လို့မရဘူးဘုရားဗျာဒီကတော့ညုံနေအမြင်နဲ့တော့ကြိုးစားလို့မရဘူးဘုရားဗျာသမဏဘာဝနာဘွားနေနေတိုင်းဘွားလို့မရဘူးဘုရားဗျာဝိပဿနာပတ်နေအချိန်တိုင်းမလို့မရဘူးဘုရားဗျာဒလောင်ကြီးဒလဆက်လုပ်နေတာတော့ဘာကိုစိတ်ဒီအကုသိုလ်ဘက်ကလေသွားလားမသွားလားဘုရားဗျာဘာလဲဒါကြောင့်လေကုသနာမှာရာဘူးတရားတဲ့ကုသိုလ်ဆိုရင်လည်းမယောင်ရပါနဲ့စပ်ပြီးတော့လုပ်တယ်ဘာဖြစ်လို့လဲကုသိုလ်စိတ်ကင်းသွားလိုက်တယ်အကုသိုလ်စိတ်အလိုလိုကတ်လာနေတာပဲမနိုင်ဘူးခါရအလိုလိုကတ်လာနေတဲ့အတွက်အကုသိုလ်ကတ်သွားပြီဆိုလိုက်တာနဲ့ချက်ချင်းကြီးအသက်ရှင်ခြင်းအတိတ်ကကြောင်းသွားတာကြောင်းသွားတယ်ဒါကကုသိုလ်တစ်ချက်ကုသိုလ်တစ်ချက်ကိုလည်းတော့ပြောရင်ပြေးတယ်အကုသိုလ်တစ်ချက်ကအတိတ်ပဲပေါ်နေပါဆိုပြောရအောင်လားဟမ်
ယောဂမင်းတရားမရှိရှင်းလို့မြင်တယ်ကလန်ကျောဘောတန်ဓမ္မဘောတန်ဓမ္မမလုံသူဘူသေးတဲ့ဘုသူဘူသေးတဲ့အဘုတ္တတရားများကိုဘုသူတရားများကိုမလုံသူပြအောင်ဘုသူပြအောင်ထိမ့်သိနိုင်ခြင်းသည်ထိမ့်သိနိုင်ခြင်းသည်သဗ္ဗပဒံလောကဝိညာဏသဗ္ဗပဒံပရိသတ်ရဲ့အဘုဒ္ဓဆိုတာကစိတ်ကအရင်သွားတာကရုပ်ကအရင်သွားတာ။ဒီအဘုဒ္ဓကာယကံကိုပုံပြတော့တယ်။ဝစီကံကိုပုံပြောတော့တယ်။မနောကံကပရိသတ်ကိုတင်ရှာတယ်။ဟုတ်။စကားဒီတော့အဘုဒ္ဓစကားကိုပြောတော့မယ်ဆိုရင်စိတ်ကအရင်သွားတာမဟုတ်ပါဘူး။သွားတာပါဗျာ။ဒါကာယကံတော့ပုံပြတော့မယ်ဆိုရင်စိတ်ကအရင်သွားတာမဟုတ်ပါဘူး။သွားတာပါဗျာ။ဟဲ့စိတ်ကအရင်သွားပြီဆိုတော့ပြိဿရေကိုယ်တန်မှာမလုံကျူးသေးတဲ့အကုသို့လေလုံကျူးတော့မယ်ဆိုလိုက်တာနဲ့တရားနဲ့ကိုယ်စိတ်မှာတတိကတ်ထားရေပြိဿရေငါးကြိမ်လုံကျူးမယ်ကနှစ်ကြိမ်တော့လည်းပြတ်သွားမှာခက်တဲ့စိတ်ကြီးတတိကတ်ရင်ပြိဿရေဒီကြိမ်မှတော့မလုံကျူးပြအောင်ထိလို့မရဘူးဟုတ်ပါဘူးခင်သောသောမင်းတို့ဒီနေ့ဒီအာဟုတုကံနဲ့ကုတုကံပါကံမြန်အာဟုတုကံမြန်ကတိတိကြီးနဲ့လုံကျူးနေတာကပฏิပဲနဲ့လုံကျူးနေတာတိတိကြီးတယ်ပဲဘလောက်ညင်းတဲ့ဗုဒ္ဓဘာသာပြည့်ပြည့်ပရိသတ်ရဲ့ငါးပါးသီလအလောင်းကတော့နားလည်နေတယ်ဆိုအာဟုတုနဲ့ကုတုတော့တော့မသိဘူးလားမသိဘူးပါဘုရားမသိဘူးတော့ပဲဒီကနေ့အလောက်အရည်မရှိဘူးအဲ့တော့ဒီတိတိကြီးနဲ့လုံကျူးနေတာဆိုတော့ဘာဖြစ်လို့လုံကျူးတာသတိပဲပြိဿရေယသောမြာပိနဲ့သာသတိသောသတိပြောသတိဣန္ဒြိဒေသတိကိန္ဒြိတတိသာခတ်တိုင်းကိုယ်သိနေမှာပြိဿရေစိတ်ဆိုတာတော့ထိတ်လို့လွယ်ပါ့မလဲဝိပဿနာဉာဏ်အဖြစ်မြင့်တဲ့အချိန်တော့မလဲသိရတော့ပြိဿရေစိတ်ထိန်လို့မရပေမဲ့ပြိဿရေစိတ်မှပေါ်နေတဲ့အကုသိုလ်ကနှုတ်ကိုပြောလို့မရအစ်မရောက်ခင်လေးမှာတတိယစာကတ်ထားရင်ပြိဿရေဘူးမဖြစ်တာအကုသိုလ်စကားရင်တော့မပြောဘူးကိုယ်ကဘယ်လိုလုပ်မရဘူးပြောလို့မနေနိုင်တော့ပြောဖို့ပြောတယ်တကြမစည်းဘူးလားပြိဿရေတရားဖို့တော့နင်းအဲ့ကောင်ကနင်းကိုပြောတော့မတ်မိတာထောင်းတယ်လို့ထောင်းပြီးလည်းပြိဿရေကမတ်မိပြိဿရေကမလီတော့မြင်ကြည့်တိုင်းတော့တုတ်ထုတ်မယ်ပြိဿရေရလာတဲ့ငကမောင်းနေလာတာငကမောင်းနေလာတာရင်ပြိဿရေကိုမသိဘူးလားသိတာဘောပြန်ဆုံးအောင်မပြောနေတဲ့အာဟုတုစကားကြီးဘာလို့မလုပ်ဘူးလဲပြိဿရေအတော့မပြောလို့ဆိုတော့နားမကြိတ်ဘူးပြိဿရေဘယ်သူပါချာဘုပါနဲ့ဘုပါကောင်းချာအဲ့တော့ပြိဿရေကိုတန်တန်မှာပြောတော့မယ်အာဟုတုပြုတ်တယ်မှာအာဟုတုမပြောမပြုတ်ခင်မှာတတိတာကတ်တာဟောဒီစိတ်မှာအရင်လာတဲ့ရင်ဘရိတ်ပုတ်တယ်မရဘူးအခုကြတော့ပြိဿရေအတိတ်ကြောင့်ရတတိနေပြင်းတော့ပြိဿရေအုတ်တယ်များတော့ပြိပောက်တယ်များမော်တော်ကတော့ပြိပောက်ပြီဆိုရင်သိချင်းဆုံးနဲ့မသိဘူးလားအဲ့ဒါပဲကိုယ်လည်းပဲပြိပောက်ပြီဆိုရင်ပြန်ရအောင်ဟောမသိပါနဲ့ပြိပောက်ရင်ပြိဿရေအဲ့ကကိုယ်မော်တော်ကြီးကပြန်မောင်းတော့အဲအောက်ကတော့မှာဒါကြောင့်တတိပြိဿရေနဲ့အုတ်ဖို့မလိုဘူးလားအဲတချို့ကပြိဿရေကိုယ်ကိုယ်တိုင်ကြုံရတဲ့အာဟုတုအပြင်သူများအာဟုတုကိုရှင်းဝေယူတာတော့မရှိဘူး။ကိုယ်ယူလို့ရပါဘူး။ဘုမဘုရားပြောတော့အညာမစင်ဝိညာဉ်နေပူပြီဆိုရင်မကြီးတဲ့အောက်မှာတက္ကဝါကြီးတိုင်ပြီးနေတရားကိုပတ်ကြတာများလားဆန်းချာပါများ။ပလိနဲ့ကျုပ်ရဲ့ဝါနလာဆယ်နဲ့တိတ်ဝေးရမှာပဲလေငငယ်အကုန်လုံးကြည့်ရတယ်ပြိဿရေမကြီးမဲ့အောင်မှာသတ်ချတာတော့တေရောက်သေးချာတာလေးယောက်တော့ဆင်းချာတာကျုပ်ငငယ်ကဘာလို့မှမသိဘူးအကြီးကတော့ဝင်ပြီးအောင်မှာတေရောက်ခါရီတေရောက်တော့ခြေအောင်နဲ့တန်းလို့တေရောက်ခေါင်းနေအောင်နဲ့တော့ကနောက်ပေါင်းဆက်နဲ့အဲ့လို့ကိုဖြစ်လို့ကတော့ပါလေနိုင်တာတော့ရုံးရက်နဲ့မအောင်မိပါဘူးပြိဿရေတတိယလူနဲ့တောက်တယ်ကြာအဲ့ကြီးမှကိုပေးပြီလိုက်တယ်ပြိဿရေခေါင်းထဲမှာတိုက်နေတဲ့ကသူများကောင်းဘွားတန်လာကိုကောင်းဘွားတန်လာပြီးတော့ပြိဿရေပြိဿရေတပ်ပါကြီးတွေ့ပြီဘာလို့ပြီ
ပိတ်လိုက်ရင်နားမယူလိုက်တာတော့ဒီကြည့်ပါဦးမင်းငုံမသွားပါကြီးပဲလူမင်းကမင်းလုံးလုံးငါးဖတ်ချက်မဲမနေနိုင်အေးရယောက်ျားနဲ့မကြီးရသည်နဲ့ခဏလက်သေးပြန်လည်းမင်းလည်းဖြစ်မနေဘူးဟောမင်းလည်းသူများကောင်းကောင်းအားသမ်းကိုကိုကမင်္ဂလာယူပြီးအခုဆိုရှယ်ဝင်ရတာမကြည့်ဘူးလားသင်းတည်နေတာမသိဘူးလားသင်းတည်တာမသိဘူးတည်တည်တော့မသိဘူးနေချာရှာပြီးတော့ special အားဖို့တော်ယူတာအဲ့တော့ပြောနေတာကဒီတန်ဖတ်မှလည်းဘောင်းပေါ်မှာရှိတာအလည်းမရှိဘူးလားမရှိဘူးလားတော်တော်အဓိကအရေးကြီးတာဘောင်းပေါ်မှာမရှိရဲပဲပေါ့လားဘောင်းပေါ်မှာမရှိတော့ဒိုရန်သားကိုမိတ်ဆက်ရင်ဘောင်းပေါ်လည်းချတယ်ဒီတန်ခဏပေါ်ပြန်မတက်တော့ဘိုးဘုံမှာတော့ကြီးပေါ်မှာတော့ချတယ်တော့ကိုမတက်တဲ့တော့အလည်းတော့မနေဘူးလားမိတ်ဆက်အဲ့လိုပေါ်ဘူးအတော်ကတန်လို့ချက်ဘိုးလို့ဆိုအလွန်များပလန်ဘူးလားခွေးရဲ့တော့ဘာပြည့်ရခွေးလို့လည်းအလွန်သားတက်တယ်တန်ရယ်ကမလေးခွေးလို့လည်းအေးမောပေါ့အပေါ်စင်းတက်တော့တကားပိတ်တာအဲ့တော့ပြောနေတာကုတ်တန်တော့အဲ့တော့မလွန်ကျူးသေးတဲ့အာကုတ္တရေကိုကိုယ်တိုင်လည်းမလွန်ကျူးပါနဲ့သူများရဲ့အာကုတ္တကိုလည်းဝင်ပြီးတော့ပြန်ပါနဲ့ဘာဖြစ်လို့လဲအလုံးလုံးနေတော့နေနေတဲ့ပါဠိများတယ်အကုသိုလ်ရည်များသည်ပရိသတ်ဤအဲ့ဒါကြောင့်ကုသနာမှာမလွန်ကျူးဘူးသေးတဲ့အကုသိုလ်ရည်ရှိပါလေရည်ရွယ်ချက်ရှိရှိနဲ့ပရိသတ်ဤမလွန်ကျူးပြပါစေမတိလို့မိုင်မလို့တွေ့ဝေလို့တတိလက်လို့သွားလို့ဒေါသမြင့်တန်သွားလို့လွန်ကျူးခဲ့ပြီးဘူးတဲ့အကုသိုလ်ရည်မရှိဘူးလားရှိပါပါဘုရားဒီနေနေလေးတော့အများကြီးပါရှိပါပါဘုရားဒါဆိုကုသနာမှာကုသနာမှာလွန်ကျူးကြီးတဲ့အဘုဒ္ဓတရားများကိုလည်းနောက်ဆက်မလွန်ကျူးပြအောင်နောက်ဆက်မလွန်ကျူးပြအောင်သိသိနိုင်ခြင်းသည်သမ္မပဒံလောကဝရိယလွန်ကျူးပြီးခဲ့အဘုဒ္ဓတွေရှိခဲ့တဲ့အခါမှာတခါတခါမှာဘုရားဘာသာလုံးဆိုတော်လည်းပဲမထူးဆက်ခင်းတာမျိုးရှိလားမရှိလားညမစကောင်လည်းယောက်တာရှိရဲ့လေတဒ္ဒဆာလည်းတဒ္ဒသံတကွတော်လေတကားရတော်လေအမေမလုပ်နဲ့ဒီမမေမေဒီနေ့ရတရားဝဲနေတယ်အမှုမောင်းတော့မတော်တော့ချက်ချောက်လိုက်ပါဦးတတိပင်းရဲ့ဒီရက်တာနဲ့ကိုပြိတဲ့သူတော်ကောင်းစိတ်တဝက်တော်ဝဲမသွားဘူးဘယ်ဟုတ်ပြိတဲ့မြန်မာလူမျိုးကမဟုတ်တဲ့နေရာကျရင်မထူးပါဘူးပါလို့လုံလားမလုံလားမလုပ်ပါနဲ့ပြိတဲ့ဘုသူတေသဘာဝလုံကျူးမိတာကိုဘုံတော်အပြစ်မပြောလို့ပါဘာသာပြောလို့ပြောမသိလို့လူညူတာမိုင်မဲလို့လူညူတာတွေ့ဝေသွားလို့လူညူတာတတိလဲလို့လူညူတာဒေါသတွေမှွန်သွားလို့လူညူတာမျိုးတွေမရှိခဲ့ဘူးရှိပါဘူးဘလို့ပဲလူညူလို့မျိုးတွေပြိတဲ့ကြီးအသာအသက်လို့ပြောရင်လူတိုင်းမသိဘူးရှိပါဘူးအသာအသက်ကိုလူညူခဲ့တဲ့အကုသို့ဘာအကုသို့အခီးကိုတက်ခဲ့တာသာသာလူတော်ဘုသောတာပန်တော်တော်ဘီကိုမတက်ခဲ့ဘူး။တက်ခဲ့တယ်ဆိုရင်လည်းဇာတတတက်တဲ့ခြင်းရဲ့မိတ်ဆက်ရဲ့စကြောင်းနဲ့သားလေးဘာမှမလာ။ဒေဝတကလည်းတော့ကြောက်တယ်။ရှင်ပြေကြည့်ချင်လို့လည်းလူငယ်မျိုးရဲ့အခါလေးရာထူးအနာမှာတွေ့တာလုံးမမောလို့လည်းလောဘလည်းရှိတယ်။ပြိတ္တရဲ့တတိတွေတုတ်နေတာ။အဓိကကမိတ်ဆက်ရဲ့အဖေတက်မှနန်းတော်ရမယ်ဆိုတဲ့စိတ်ကသူ့မှာလည်းကြီးနေတယ်။သူ့လောဘကလည်းကတ်နေပြီ။နောက်ပါဒီဝဒကလည်းရင်းမျိုးတို့လည်းပြောက်ပေးလိုက်တော့မသက်မိဘူး။တဏှိရဲ့ပဲအဲ့ဒီအချိန်အထိသာအစာတက်ကလူစိုးတို့ပိုက်ပြီနော်။ပြိတ္တရဲ့တက်ပြီးတဲ့အချိန်တော့မဟုတ်သေးဘူးပြိတ္တရဲ့။ဒီဘက်ကပြိတ္တရဲ့တန်လို့ဒီဘက်ကမကြီးပြက်ပါလေစကြောင်ပါလေလားဒီဘက်ကတရားပါလေလားပြိတ္တရဲ့ဒီဘက်ကတရားပါလေလားသတန်လို့တယ်လေဘလာပါဗျာအရှင်မင်းကြီးရဲ့မိမိရဲ့ကောင်းကြီးကသားတော်ကြီးဝိဝါကြောင့်ပါဗျာသတ်တော်ဟုတ်တယ်ဖိတ်တယ်သားမမြင်ဘူးဘူးသားတော်ကြီးဝိဝါပြီဆိုတဲ့အတတ်လေးကြားလိုက်တာနဲ့နှလုံးသားမှာဟတ်ထိသွားလိုက်တာအဖေတယောက်ရဲ့မိတ္တာနဲ့ပေါ်မလာဘူးဟုတ်ပါဗျာအာမေဟာလောကီပန္နာမီးနဲ့သတ်တော်ရဲ့ပြီးသတ်တယ်ခပ်တော်နေနဲ့ကျူလာဝါလာချစ်ရတော်လာမိမာမောပြိတယ်အဘိဓိယောင်းရဲ့သားပေါ်မှာချစ်ချင်းတတာကပ်လိုက်တဲ့အချိန်မှာချက်ချင်းတိုက်ဆိုအစာတတ်တည်းရတယ်ဟာလောဘဘိလည်းငါ့ကိုဝေးတဲ့အချိန်မှာငါ့လိုဖြစ်ပါပဲဟ
ဒီကောင်ဒီအပြီးတော့မတတ်တဲ့လူတွေဘက်ကိုလက်ပြောမလို့ပဲရှင်ဒီကောင်မလာပါသာနာဦးပြင်းရောက်ပါမယ်။ဘာလဲမင်းကြီးဘိတ်ချက်သန်းဆိုတော့မလာပါသာနာပြီးတော့ဒီကကိုယ်ပဲတက်သွားဆောင်းတော့ရောက်ပါဗျာ။ပြေးတယ်။ဆွနေကြည့်ဝဲဒီမှာခံစားရအောင်။အဲ့ဒီအခြေအနေကအသာနဲ့နောင်တရလာမယ်။ဟုတ်ပါရဲ့။ရတယ်ပြေးတယ်။အဲ့ဒီအခြေအနေကရတယ်တဲ့နောင်တသည်။ အသာနဲ့မင်းပြေးတယ်နောက်ထပ်အကုသိုလ်ကိုဒီလိုအကုသိုလ်ဘယ်တော့မှမလုပ်ဘူး။တော်ကြီးတဲ့လောမကြီးတဏှာကြီးကတ်တော်လို့ဆရာရဲ့ဖားခဲ့တယ်ဆိုတော့ဒါအပြီးတော့တက်ခဲ့တယ်လူပိုင်ကြီးတွေကြီးရာဇဝင်တွေနဲ့လူပိုင်ကြီးကပြန်တော်ပြီ။ငါ့ဘဝမှာနောက်ထပ်ဒီလိုအကုသိုလ်မျိုးပြင်တော့အခါမှာအလွန်ကြီးမခံတော့ဘူး။ပြေးတယ်။သို့တော့အလွန်ကြီးမခံခဲ့တာနဲ့ဟုတ်ပါဘူး။ကိုလွန်ကြီးခ
ထိနိုင်ရမလားပြောရှင်ရမလားအဲ့ဒီအချိန်ကြီးကအစားတက်ပြိဿရည်နတ်တော်ရဲ့သတ်တော်ဒီလိုမျိုးဘုံထပ်ပြန်ဖြစ်ဖြစ်ပေါ့ဗျာဘေးအဝေးကြီးမရနဲ့ရှင်မင်းဘာဖြစ်လို့ပါလဲဘာမှမဖြစ်ပါဘူးပါငါ့ကိုလူပေါင်းတရားကနှစ်နေရာနဲ့ချိန်ပြီးတော့အဖေသက်တဲ့သားမိုင်းမင်းလည်းပဲငါ့ကိုသတ်တော်ခံရမယ်ပေါ့ဆိုတော့နှစ်နေရာနဲ့တော့ထုံးတယ်ဆိုပြီးနောက်ချိန်ရတော့လက်ပြီးတော့ပြောရမှာတကယ်တော့တကယ်လားချင်းလားသူစိတ်မှာမဖြစ်ဘူး၆လက်နဲ့၆လက်ခံနေရတာကအဖေကဘာတကယ်ကြီးပြီဆိုတဲ့နောက်ကရဲ့စွာအားကိုလာတော့တယ်ဟုတ်ပေတဲ့အဲ့ဒီခံစားချက်တွေနဲ့တည်တည်ဒိမာလာလာရဲ့အစားတက်မြတ်တော်ဘုရားတရားလေးနာနောက်ဆုံးများဘလောက်တော့နောက်ထပ်အကုသိုလ်ကိုရှောင်လိုက်တဲ့ချင်းရသော်ဘုရားရဲ့သာသနာဒီအကုသိုလ်တွေနေနေလေးမှကြည်ကြည်ဆုံးပြီးတော့ပြုလိုက်တဲ့ကုသိုလ်ဆွာယောသင်္ကန်းယောကြောင့်လို့ဈေးရောနောက်တော့မြတ်စွာဘုရားကကုသိုလ်စဉ်တယောက်ရဲ့သဒ္ဓါမယားလေးမှခေါရီတော်ကြီးအဇန္တတရဲ့သဒ္ဓါမယားကအသာဆုံးအမျက်ဆုံးပဲကွာလို့ဣတိတောပိယနာအောင်အထီးမကောင်းပါဘူး။ဘယ်လိုကောင်းတာဒီတရားကြောင့်ကိုလုံးကျူးမိခဲ့တဲ့အာဟုတို့ကိုနောက်ထပ်ဘလုံးကျူးအောင်ဖိယုံနေမို့ဘုရားပြိတ္တရေဒီဥအာဟုတို့ဒေနေလီမှာတတ်တာတတ်တာတော့ဆိုအဝိရိနီကိုကြောက်မဲ့ဖိယံလုပ်ပြီးတော့ကြက်တဲ့မင်းလေးရောက်ရင်တော်သေးတာပေါ့ဆိုရင်စိတ်ထားနဲ့ကိုပြိတ္တရေအာဟုတို့ကိုနောက်ထပ်ဘလုံးထိနေတာဘလို့ကိုပါဘုရားဒီတော့ဘုန်းတော်ကအဇာတတ်တော့ပိုက်တဲ့အာဟုတို့ရောဒီထဲမှာဘယ်သူမှမပါပါဘူးပါလားအဲ့တော့ပြောချင်တာကဘဝမှာမတိလို့မိုက်လို့တတိတက်လို့လောဘတွေဒေါသတွေကြောင့်အမေဖေကိုပြန်ပြောင်းနေပြီလားရှိနေမယ်ဆရာသမားတွေပြန်ပြောင်းနေပြီလားရှိနေမယ်တခြားသူများတန်ခါးနဲ့ပတ်သက်တဲ့အကုသိုလ်တွေပြောခဲ့လုပ်ခဲ့တာရှိနေမယ်ပြိဿရေမလူပါဘူးငါ့ဘဝတည်နေနေတော့မှလုံးချံဆက်လုပ်မယ်လို့မဝင်ပါနဲ့ပြိဿရေအသာတတ်တော့ပုံပေါ်တော့မှတတိကြီးကြီးနဲ့နောင်လာကြတဲ့အချိန်မှာထိမ့်သိမ့်နေတာအဝိဇ္ဇာရဲ့ငါလည်းပြောနေရင်လေးဘက်ကိုပြောင်းသွားတယ်ဆိုရင်ဘုန်းကြီးတို့ရဲ့အကုသိုလ်တွေရှောင်လွှဲနိုင်မရဘူး။ဒါရီဒါရီလေးတွေလူပေါ်မှာတည်ရတဲ့အချိန်မှာအခုပြောတယ်ကုသိုလ်နှစ်ချက်နဲ့ညီအောင်အကုသိုလ်နှစ်ချက်နဲ့လည်းလုံကင်းအောင်ကြိုးစားမယ်ဆိုရင်အဲ့ဒါမှသာလူပေါ်မှာလူနာဖြစ်ရခြင်းတန်ဖိုးရှိတဲ့အနှစ်သာရရှိတဲ့လူဖြစ်ခြင်းဖြစ်ပါလေ။ရှိပြီလားပါပါခေတ္တလေးကိုကိုပြန်သုံးသက်ဒီလောက်ဆိုရင်ကိုယ်ခေထဲမှာပါကုသိုလ်အာကြည့်တဲ့ပုံလားအကုသိုလ်အာကြည့်တဲ့ပုံလားကုသိုလ်အာကြည့်တဲ့ပုံမင်းဒါကြောင့်ကိုယ်တဏ္ဍာမှာမရဘူးတဲ့ကုသိုလ်ဆိုတာလေးကိုဒီသက်လန်းနဲ့လက်အောင်ပုံပေါ်ပြောရမယ်အဓိကတော့ညသောပြင်ဒါနကုသိုလ်ဆိုရင်ဘုန်းကြီးတို့တော်များများကညာညာကြီးလှူရမယ်နည်းနည်းလှူရမယ်ပေါ့ပါလိမ့်မယ်ကုသိုလ်တွေမရှိဘူးသီလလို့ပြောလိုက်တယ်ကုသိုလ်ကတိုးသွားတာလည်းပြောပါလားကုသိုလ်ကကအစ်စ်ပြည့်သွားပြီမယ်ကုသတံပြန်ကြည့်လိုက်တော့ဒါနနဲ့သီလပါများဒါနပြုဖို့ဝေဒနာဒီလိုတွေအကုန်လုံးပြုတ်ကနေပြီးတော့ညာတို့ငါးပါးသီလကိုလုံတဲ့လူတွေကလုံလို့ဩဘာမလုံတဲ့လူတွေကမလုံလို့ဩဘာလုံးများအတန်ပေးလိုက်လုံလုံလုံလို့အတန်ထွက်တာများမလားမလုံမလုံမလုံလို့ထွက်တာများဖြစ်လို့
Pagi tu belum. Tidak kau dia, baik kan kau. Oh. Amiya kau dia main tidak pada apa? Mengapa pergi dah? Dah dah kau pada jauh sih. Cepat pergi tu yang ni. Pokoknya mah tidak dia kau mau belajar. Nenek tidak kau pada, nenek tidak kau pada. Kalau kau kuat. เนี่ยเด็กๆเนี่ยบ้านเราควายเนาะเขาเนี่ยเราโค้ชเนี่ยเราเขาอินเดียมาเขาเนี่ยเราเด็กๆเด็กๆเราโค้ชเนี่ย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 เด็กๆเราโค้ชเนี่
အဲ့တော့အဲ့ဒါပဲပြောချင်တာကိုယ်တန်တန်မှာရှိရမယ်ကုသိုလ်ကိုသာရအောင်ကြိုးစားနေဖို့မလိုဘူးလားဘုရားလို့အဲ့ဒီမြင်းနဲ့သဗ္ဗဓဘာဝနာဆိုရင်မလိုဘူးလားဘုရားကဲဟောပါဟောတယ်မဆိုးဘူး6ကလာလို့ဆိုသွားပြီကဲဘာဘာနာတွေဟောတယ်ပြောပါပါဠိမှာလည်းပါဘာဝနာတွေပွားတယ်ပွားရမယ်ခမလို့ပြိဿရေဒီတိုင်းကြီးမနေနဲ့ဒီစောစောပြောလို့ဒီပါဇက်အမြင်သက်တစ်ခုကိုအရင်ကြီးရုပ်လေးပဲပထမကြီးပဲဘုံတော်လေးပြောနေမယ်ဆိုရင်အခုတော့မနေဘူးလားဘာမှမညှို့ဘူးဆိုရင်ဒီပါဇက်ကအားရရှင်ပါလို့နေရောက်တယ်အချင်းချင်းပြည့်တဲ့ဈေးထဲမှာရုပ်ပေါ်မှာလမ်းပေါ်မှာ၃ရောက်တော့ထိုင်နေတယ်ပြိတ္တေသူများကြောင့်ပြောတယ်ကိုကြောင့်ပြောတယ်အဲအလကားနေမှာဖြစ်နေတယ်အခုတော့ဖြစ်နေတယ်ပွားပွားပွားရွတ်ရွတ်ရွတ်ဝိပဿနာဆိုတာကကျွတ်တော့ရောစုံတောင်းတာနေစုံနေလာကြတော့ကောင်းမှန်သိပြီနဲ့အကုန်လုံးကလုတ်ဖြစ်ဖို့ကိုယ်လည်းကိုယ်လည်းဘဝအခြေအနေရယုံကံနေရာလေးခန္ဓာအခြေအနေဗလာနေတာရှိမယ်ထားလိုက်အောင်ရောက်အောင်သွားနိုင်တော့ကောင်းသူတော့မရောက်သေးသမျှထားလိုက်အောင်ပြိတ္တေဒီဝစီနာအကုသိုလ်တွေနင်းအောင်လာတော့တခုခုလေးရွတ်နေဖို့မလိုဘူးလိုပါလေဒါကြောင့်ပြိတ္တေဝရိယရဲ့ဂုံကြည်စုဒီလောက်တည်းမဆိုင်တဲ့အရာလေးတခုပြောပြပြိတ္တေမဟာဇနကမင်းသားဆိုရင်တို့ပြိတ္တေကြားဘူးလားမကြားဘူးชอบกันพยายามไปล่ะไปเข้ามั้ยวันนั้นน่ะมาตะละกะเวลาไปได้ตะละอารมณ์ติล่ะเนียนๆပြောได้ไปได้เต็มบ่อเป็ดต่อมั้ยยกต่อมั้ยตัวมาตะละกะเวลามาหลุดเนี่ยตัวไอ้นี่ตัวว่าเนียนๆมีบาแต่ตัวก็ไม่ดีแค่ဒီမောဦးတိုင်းမောတက်တကောလုံးမှာသောပတ်စီတုံးလေးကြီးရောသောပတ်ကြီးတော့ပြီးတော့မလုပ်မသိတော့ဘောစီတာဘောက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 ဘေးနေတယ်ပိတ်တယ်အဝတ်ခင်ကိုတစ်ခါလဲစီကြက်ကြက်နန်းတုံးလေးနဲ့ပြီးတော့လေဒီမောဦးတိုင်းလေးကိုတက်ဦးတိုင်းလေးမှာဒီသိဒီပိတ်စားကိုခါနေကြက်ကြက်နန်းချီချိန်လိုက်တဲ့အခါကျတော့ချောမတော့ဘူးတခါလဲချောတိုင်တွဲတယ်လို့အိပိစာအဖျားနဲ့တွဲပြီးတော့တွဲတွဲတွဲလိုက်တော့စီနဲ့အလိုလိုနေနေဘူးလားနေပါဘူးလေပြတဲ့မှာပြိတဲ့မှာသူတင်ပေါ်ပြက်တဲ့အချိန်မှာဟောတကယ်ချင်းတွေတင်ပေါ်သားတွေအကုန်လုံးကဘာကြောက်ကြောက်နေတာတင်ပေါ်ပြက်ပြီဘလောက်တတိတွေလွတ်သွားလဲကြည့်ရေထဲခေါင်းချမ်းမြစ်ထဲမှာလာပေးနေတယ်ဘယ်ဘက်ကြီးကတော့မြေလည်းမမြေပဲ့လေကြီးတွေရေထဲခေါင်းချမ်းတယ်ဝိကိတ်ပါဖြစ်တယ်တို့တော့ရေသေးခေါ်ကြရင်ဒီမှာကိုမေ့မနေဘူးလားသိပါဘူးသင်္ဘောကပြုတ်သွားတယ်သင်္ဘောကနေပြီးတော့ရေထဲပြုတ်သွားရင်ငါတို့ကလွတ်ပြီဆိုပြီးတော့ရေထဲခေါ်ကြတာမရိတဲ့ရင်လွတ်လားဟုတ်ဝိုင်းလာတဲ့ငမန်းလေးပြီးကြောင်းနေတကောင်ပြီးတော့ဟတ်ဟတ်သွားလိုက်တာအကုန်ပြီး
ดาวมาตะกะเมนาจีงาเล่เปตรุโลกุญญาตีมาเวเปดบาลุเมนาตรุโลอติมะคันงายุ่งยะเวงามาชีเดวะริยะตวาเนไนตะลอดอมายาวกุเมเปยไนกาเนโทบะเมนาเอริมาอตุโคเนียเนโลกุญญาเนมาตะกะเมนามาโลเนยีเนโกญญาอะกุเนียตะเมียเจโลติมัตติมัจเชนชิบาตีนาโก อเนกอุโบภิเนสอบีบาลิเผ่พุ่นนี้สิมาเมพะยาสิมาตั้วไม่อยู่เลยเนี่ยปกปู่อศิษย์ปาตีนาอเนกอุโบสอบมาไล่ตาปะกาวมาครับโดยเสร็จแล้วสอบอยู่ยามครับนี่พุ่นนี้ยอมมีได้ดาไม่มีတော့တော့อยากจะโดเลยครับครับพะยาเนี่ยโกอยู่เจตะไทเนี่ยอเนกเนี่ยชิบาอุโบอยู่โดมยามครับพะยาเอออเนกอุโบภิเนสอบดีอยู่ตะกะโดอุยไดมาชิดาเลยไปก็ครับเลยๆๆๆ ดูอาศัยเนี่ยยะเราเนี่ยเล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 อาศัยเนี่ยยะเราโหบะมีเจ้าเนี่ยตะมาเนี่ยคงจะได้เลยเนี่ยงั้นๆแต่เนี่ยตัวคันนั้นโหทีเนี่ยจะมาเนี่ยตุบะเหลวมาเอ้ยมามาตะกะมันน่ะกูบีไปได้ตัวกูนี่เนี่ยเป็นเลยดีเป็นญาปะกันญาญาเป็นมากันญาตุบะบาลุกูนี่เนี่ยไอ้เนี่ยมากูสวยเส้นซาจิฮัลโหล ခုံချပါလားကုမလားပြောခေါ်ရပါပြန်ဒီမှာမင်းတို့တရားအမိတရားလုံးပါလုံးခေါ်ကြပါအခုမာသနကမင်းကခုံချတာတော့ခုံချတယ်တော်တော်မိလိုက်သူတို့လိုကြောက်ကြောက်နေဒီနေ့ဘယ်ခုံချတာလဲညံညံရဲရှင်ကြီးခုံချပါဒီရောက်နေမှာနေမှာသူ့စာနဲ့ချင်းကဘူးကိုနေဘယ်နေကူတာမလောက်ဘူးနေဘယ်ပဲရဲ့ကူနေရပါဘူးနေ เตมอยะกะลุงโยมตัวเตมอยะมาปอกบ้าได้อสาลีทุ่งดาเนี่ยทุ่งดิไอ้นี่ปุ้งเนี่ยตาเลยยีเดมาโหยอกเดียวตัวละกาได้ปุ้งนี่เลยไปกะซานซ้าเสียทุ่งเนี่ยเตมอเนี่ยเนี่ยถั่วดาเนี่ยดีปอกบ้าได้ทุ่งดิซ้าเสียทุ่งดิปอกบ้าซ้าเสียยีซ้าเสียไปตัวนี้ได้ซ้าเนี่ยตัวจิไล่ได้เฉยมาอัธรรคเนียวม้วยเนี่ยอ๋อเนี่ยมันละกินนี่โหดิม้วยเนี่ยดิงาซ้าลงยาเนี่ยอุบ่อยู่ซ้า มองเนี่ยเราไม่มาบาตะกะเนี่ยบลาวก้าวเนี่ยซ้าเสียเนี่ยลาละสมซ้อมพอเย็นตรงนี้อุโบสถมาเจ้าโหลโดไปจะอุโบสถมาเนี่ยไม่รู้ล่ะครับอ่าดูนะครับแล้วตะโกเนี่ยแหละเอ้อไปได้กูนี่แหละอีอภิเษกเนี่ยตะกะตะกะเนี่ยโดนไล่ใส่เลยไอ้มาตะกะเนี่ยตะกูนี่เนี่ยเป็นเลยตะโมกาอยู่เนี่ยบรรดาสอบเนี่ยนำมีนี่ไปมาสอบพอแล้ว นบีนี่เลยว่าสอนเลยไปได้ตรุอะไรเนี่ยมาซะตะกะเมลาติมอเป็ดเนี่ยนี่น่ะสอนไปแล้วนัตตะเมอสีวยะ9เยอะชิเออตรุอะไรมาซะตะกะเมลาเป็ดเนี่ยตรุอะไรอสีวยะสอนไปแล้วนบีนี่เลยว่าเป็ดเลยบ่สอนมาสอนเนี่ยอสีวยะแทนน่ะโหโตคนเนี่ยนัตตะเมอสีวยะได้จริงดีเป็นเนี่ยตะโมกาอยู่บ่ต้องสอนให้มันเลยไอ้เรามาพาพวกเรามานี่ก็สู้ไอ้เรามานี่ เออมาเลยเออมณีเบิกอินทรณีเนี่ยตาวจีมาบ่าโตยันรู้โตอุคนเนี่ยไปได้โตสอบได้เลยใครได้มาแล้วกันปณิยะปณิยะปณิยะเนี่ยยาดูเนี่ยยาดูเลี้ยวเนี่ยยาดูปุญญะมณีเบิกน่ะนันทมีโยอยู่ได้มีเยไล่เยไล่ยังมณีเบิกน่ะแห่นันทมีถ้ารู้คนเนี่ยนันทมีชีวิตนี่ถ้ารู้ชีวิตได้เยอะมาเนี่ย ခေါ်ရင်ပင်တဲ့သမုဒ္ဒရာကြီးကိုငါတို့ကိုယ်စားစောင့်ရှောက်ရမယ်။နတ်သမီးရတဲ့ရာကိုလေးယောက်သာကြီးရမပြောမှတော့မယ်။ဟုတ်ပါဘူး။ဟိုးရပါတယ်။တောင်းကြီးရပါသေးတယ်။ဘာပေါ့ပေါ့။တောင်းကြီးရပါသေးတယ်။နတ်မီးကြီးတို့ရင်ဒိဋ္ဌိချင်းပုံထားလိုက်လုပ်ပေးမယ်။အဲ့တော့သူကပြန်နေ။ဒီတော့ကျွန်တော်မျိုးကဒီပင်တဲ့သမုဒ္ဒရာကြီးစောင့်ရမယ်။ဘာကိုအဓိကစောင့်ရမှာလဲ။ ဘာလို့ဒီကသာသောင်းမှာလဲဆိုတော့နမင်းလေးပါရောက်မယ်လေခဏခဏဟောဒီပြည်နယ်သမုဒ္ဒရာကြီးထဲမှာမြောပါလာတဲ့လူတွေရှိနေတယ်အဲ့ဒီမြောလာတဲ့လူတွေထဲမှာသတိနေအောင်ငါတို့ပြောနေတာယရနာမြတ်သောမနဲ့ကကလေးအကျိုးယုံကြည်ပြီးတော့နေစဉ်ကုသိုလ်ပြုနေတဲ့ပုံပုံများမြောလာရင်တဲ့အဲ့ဒီပုံပုံတွေအသေးခံတော့ရှင်နေရောက်အောင်ပြန်ရမယ် ကျင်းတော့ဘလို့ပုံပုံလဲယန္တာမြတ်သောမနဲ့ကကလေးအကျိုး
တကယ်ကြုံကြည့်ပြီးတော့နေတဲ့ကုသိုလ်ပြုနေတဲ့ပုံပေါ်ကြီးညောလာဘာလို့လဲကဲရမယ်ကဲဟိုပုံပေါ်ကပြန်ပြီးရဲ့နာမည်လုံးဝတဲ့တန်ခါရဲ့အကျိုးကိုတကယ်ကြုံကြည့်ပြီးနေတဲ့ကုသိုလ်ပြုနေတဲ့နေရာကိုပါလာကိုယ်ကိုစိတ်ချတဲ့တော်မှမြင်ရှိတယ်မလားပြေးလိုက်နံပါတ်၄ကလောကကြီးမှာတဲ့အလွန်ရမ်းချမ်းချမ်းသာတဲ့နှလုံးသားပိုင်ရှင်ရှင်ရှိလို့အလွန်နူးညံ့ပြီးတော့သူတစ်ပါးကိုကရုဏာသက်ချစ်ခင်တတ်တဲ့နှလုံးသားပိုင်ရှင်တွေလည်းရှိတယ်တဲ့အဲတော့နံပါတ်၄ကသူများကိုကရုဏာသာကျင်နာတလားတတ်တဲ့လူတွေမျောလာရင်လည်းနေကြည့်ပြရမယ်ပြေးလိုက်နံပါတ်၄ကကရုဏာတော်ကြီးရှင်သာတနာတတ်တဲ့သူတွေမျောလာရင်ဘသူကကဲမှာလဲနဗီလေးကကဲအခုသူတို့မဆောင်နိုင်လို့သူတို့တောင်းဘသူပေးနေကဲအဲ့ဒီတော့ဘုရားကဟောတနာတတ်တယ်ပေါ့နော်သာသေးကဒီညတနာရီခွဲခေါ်ရမလားတနာရီခေါ်ဟမ်နဗီတော့မပေးနိုင်ဟောဒီလောကကြီးမှာတဲ့မိဘနှစ်ပါးရဲ့ဂုဏ်ကျေးဇူးကိုသိနေသိသိတဲ့အတိုင်းနဲ့တကယ်ဆက်ပြီးတော့ပြုစုလုပ်ပေးနေတဲ့သာသမီအလိမ္မာကြီးရှိတယ်ကွာတဲ့အဲ့ဒီတော့သာသမီကြီးမျောပါနိုင်တယ်သိလို့မရဘူးမင်းရအောင်ကဲပေးရမယ်ကဲကောင်းလိုက်တဲ့စကားပြိဿရေကိုမိဘပဲတခြားမိဘကိုကိုမိဘကိုတခါရဲ့ဂုဏ်ကျေးဇူးသိပြီးတော့ဆက်ပြီးလုပ်ပေးတဲ့သာသမီဆိုရင်ဘယ်သူကတော့ဆောက်ရှောက်နမင်းကြီးဒီမှာထားရတယ်သူတို့မအားခဲ့ခင်တော့ဒီတိုင်းပြတ်သွားတယ်။ကဲဒါဆိုရင်ပြိတ္တရဲ့အဲ့ဒီအင်္ဂါလေးတည့်ရညီးတယ်ဆိုရင်ကြိုက်တဲ့နေရာမှာမျောချင်းနေမကောင်းဘူး။သူများအပေပေလာကိုအပေပေ။ကဲအဲ့ဒီအင်္ဂါလေးကိုညီးပြီလား။ဖျားစိုးလို့တော့ပြောတတ်ဘူး။မိုးကြိုးပစ္စည်းလို့ပြောရင်တော့သိမလုံးနဲ့။မိုးကဉာဏ်မှာချင်းချင်းကောင်းနေတာ။ပြိတ္တရဲ့နံပါတ်၄ကတော့ခေါင်းလောက်ပါရင်မာတဲ့ငါးပါးချစ်ပါသီလကိုဖြူစင်အောင်ထိသိနေတဲ့ပုံပေါ်နေတဲ့ရှိတယ်ကွာတဲ့အဲ့ဒီလိုပုံပေါ်ဒီသီလဖြူတဲ့ပုံပေါ်ရင်ရောပါလာရင်လည်းမင်းရောက်ခဲ့ရမယ်ဒီလိုမဖြစ်ဘူးပုံပေါ်မနှမျိုးအဲ့ဒီလေးမျိုးသောပုံပေါ်များကိုရေထဲပြောလာရင်မင်းရောက်ခဲ့ရမယ်ဆိုပြီးတော့သိလိုက်တောင်းပေးလိုက်တာကဲဒီတောင်းပေးတနည်းသာပြောရယူပြိဿယနမီးလေးပါတဲ့အဲ့ဒီအစည်းဝေးစမလိပိတန်တမီးရတဲ့အဲ့ဒီတောင်းကိုစယူဒီဘက်ကဘာသနကမင်းလာတယ်မဖြစ်ဒီမောပြတည့်ရတယ်မင်းအဲ့ဒါဘာသနကမင်းလာပြိဿယအနည်းဆုံးသူ့ရဲ့အစောကြီးကြည့်မယ်ဆိုရင်ရေထဲမခုံနေပါတော့ဒီသာဒီလိုမှာဘလောက်ဒီဖြူတယ်ပြိဿယမထင်ရှားဘူးကဲပြိဿယဘလောက်ပဲထင်ရှားခြင်းကြဘာသနကမင်းလာကုလဲရတာခွန်ရရရှိပြီပြိတ္တရေ600လောက်ကဲပေးလို့မပေါ်ဘူးကဲမလိမေကလာတတိသူဂျူဒီဝင်နေနေပဲမှာသဒ္ဒကမင်းသားကူတာဒီကားလားမှန်ပါဗျာအေးတောင်းကဘယ်နှယောက်သာယူထားလဲမင်းပါဗျာဟုတ်ခင်ဗျားတို့ပြောမလိမေကလာတတိလာပြီလားမှန်ပါဗျာတောင်းကဘယ်နှယောက်သာယူထားလဲမင်းပါဗျာသူလည်းပဲမင်းသားအေးပြောနေတယ်လက်မေးကြအောင်အဲ့တော့မင်းသားရေဘာသိလို့မလိမေကလာမလာတာလေဆိုတော့တော်တော်အောင်ပုတ်ပါအဲ့တော့ဟောမလိမေကလာတို့ပတ်ခွန်ရဲ့ချင်းသူယူပြီးလို့ရတယ်ဒီရတယ်ဘာလို့မကဲတယ်လဲသူဆက်ဖတ်တဲ့အခါကျတော့ဒီအောင်မလိသူကလည်းအမေခံကြရတာနတ်မင်းကြီးဒီပါရတဲ့ရာလူကုန်တွေစည်းသိမ့်ငါခွန်ရဲ့ရမှာဟိုဘာမင်းတွေဒီပြည်နေဘာမဖြစ်တော့ဘူးဒီစစ်လက်လိုက်ပါအောင်လို့ပြေးတယ်မလိမေကလာကစောစောကဟုတ်ကဲ့ဟုတ်ကဲ့နဲ့တောင်းနေယူပြီးတော့600လုံးလုံးစီးတဲ့ခံလိုက်တာပယ်လေတစ်ချက်မှမကြည့်ဘူးတကယ်တကယ်ပဲမင်းသိတယ်ဟောပယ်လေတစ်ချက်မှမကြည့်ဘူးတော့စဉ်းစားကြည့်စမ်းတော့ဆိုးတယ်တဲ့မင်းတို့စောစောမှတောင်းပေးတယ်600လုံးလုံးပယ်လေတစ်ချက်မှမကြည့်ဘူးပြိတ္တနဲ့အဲ့တော့ကျွတ်စဉ်းစားတယ်ဟောရည်တဲ့မင်းမြန်မာပြည်လို့ဖြစ်တဲ့တဲ့မင်းနဲ့မှာအဲ့တော့ပြိတ္တရဲ့600ပြည့်ပြီးသွားပြီဟိုမှာလည်းလက်တန်းကြီးမကြနိုင်ဘူးဝလိရလည်းကိုရီတာပြိတ္တရဲ့ချီးကျူးဖို့မကောင်းဘူးခွန်ရည်ရပြည့်တဲ့နေ့ကျမှမဏိပေကလာတတိအဲ့ရလည်းကအမလေးဒီနေ့တော့ငါခွန်ရည်ပြည့်ပြီညနေကျရင်အာနန္ဒရတော်မယ်ဘာပဲပြောပြောသူတို့အာနန္ဒရငါတောင်းဘလောက်ကြည့်လဲဆိုတာလည်းငါ report တင်လို့ရအောင်လို့နည်းနည်းပင်လည်းကြည့်ဥပမာပဲမာရီမြာရဲ့ရေးတဲ့ကောင်းတယ်သ
ตัวเราเนี่ยได้ไอ้ไหนล่ะเนาะมันเชิญไม่ได้อะเปลี่ยนนี่ได้ไอ้เนี่ยมันไม่เป็นกันเนี่ยไม่รู้นะฮะมันนี่ดุริยะบ่มีมันไอ้ชาญาบ่มางานดาวอยู่ได้ยะจังมามันนี่ตอดีอ่ะบ่งาจิมิโลไปได้พี่ได้ด้วยตัวนี่บ่มีบัวครับตลอดเลยม้อนี่บะลอกเนี่ยจาเลยมันได้พี่ได้ได้กันเนี่ยอะมันนี่พยาเกโลงาจิดิสะไว้ในนี้อ่ะกูนี่อ่ะเป็นไอ้เนี่ยมันตัวเฉยๆเนาะมอมินีดาเองกะก้องลงงาอย่าดุจุบ่ เอ้อตัวเสียดายคนเนี่ยลูกคู่นี่แหละทีนี้บาไม่รู้มันดีอ่ะนะถ้าตัวเกียมมาทําอะไรได้แล้วแล้วนี้ดีบาก็ได้ปกโกนี่มาปาแล้วมาปาแล้วงาคิดได้มันแล้วตะมีปริตัยช่วยเราเปลี่ยนตัวขึ้นมาอมรีตะเกียมบ่ดีนะคิดเนี่ยดูเป็นเป็นเลยได้มากูนี่ล่ะมาม้อเตะไว้นอกไปบ่มามาซาได้ดูตะเกียมดีนะอยู่เนี่ยดูเป็นอมรีมอมินีดาเองตอดีล่ะก็อาจริง ตัวอัลลอฮ์ที่มีตัวมาแล้วตัวนั่นก็ได้ทิ้งหาเลยอืมเกดอกเองตัวตัวซิมเลยตาเนี่ยก็เนี่ยบาเบลเนี่ยมีตัวเกยยอมจะก้าวปีตาละมาปีตาละงานนี้เนี่ยเนาะอยู่มาขึ้นนะแต่มาเกยอยู่ไปได้คนเนี่ยโลกมาบ่ให้มีชิบะละบาจะนี่ละมาเกยอยู่บาลุเปมาชุดตัวนะตะมีตัวเนี่ยชุดตัวยอมอยู่เนาะพอได้มั้ย ยาวๆมีมันนี่ลงไปได้โอ้มามาซะละกะเมนน่ะกูนี่ได้ตัวนี้ก้าวเกยอ่ะกูหันมาเปียอันนั้นนี่เนี่ยโอ้อเตลุนากะลอกก็ไม่เห็นแล้วไม่เห็นเป็นเลยใช่ป่ะบาเมียวนี่แจญญาชิโลกูนี่ดาเนี่ยอเตลุนาเนี่ยเอ้ยล่ะลุตันเนี่ยเป็นตัวเนี่ยมาซะละกะเมนน่ะดีรอบก็ไม่เห็นแล้วไม่เห็นเป็นเลยใช่ป่ะบาเมียวเป็นสิงงาดีรอบเป็นสิงมาดาลุโห ลูดันไปเลยดูมองมาตะละกะเมนน่ะเฉลิกขอเลยเฮ้ตัตติชิงเราโมหันเทียนเปียบิ๊ดเราดานาบาวะกะบาวะเรางามะลุเนี่ยงาเป็นโลกมาเปี่ยวงาตัตติชิงเนี่ยเราเปี่ยวไปเลยไปได้มาตะละกะเมนน่ะเนี่ยเย็นๆเย็นๆเนี่ยมันนี่มีกันมันเคียวเปียชอบนามะติมะเดี๋ยวมานี่เสียจิบะเมนน่ะมีนาติมะเมนน่ะเปี่ยมมาบ่ตัวไปได้ มาตะละกะคู่นี่เนี่ยปริตัยชิดเตะเนี่ยก้าวนี่นานๆเนี่ยตะคายมาตะละกะบ่อยู่บีนะเนี่ยเนี่ยนะตะมีบ่สมเนี่ยตะละกูอันนี้เนี่ยปะไล่เลยนะตะมีบ่สมเลยสุบานตะมาอยู่ซ้อมครับเดี๋ยวบ่มีบ่เลยเกมเลยเนี่ยนะตะมีตะไปแล้วเนาะจุนน้ําไม่อยู่ตีนอ่ะมันเนี่ยอย่างที่ไอ้นี่มันนี่มีกระดานในคนเนี่ยบ่ดูบ่ละไม่รู้ ตุ๊บโบล่ะไปได้นะตะมีเนี่ยเปลี่ยนได้อ๋อเนี่ยบ่ตุ๊บเองตุ๊บไม่ทราบหรอกอ้าวเนี่ยอินโทรจูสบาเนี่ยลุ้ยเลยลงมาป่ะจม้าน่ะมันนี่มีกระดานตะมีบาอ๋อเมียตะมีบาฟากินะเมียเข้าน่ะเมียอ๋อเดี๋ยวจะหมดบ่ผมอาชีพอบยอเจเนี่ยก็ไม่มีนั้นเนี่ยดีเป็นเลยนี่มาเชิญกูนี่น่ะคนเนี่ยเปลี่ยนไปนี่เลยสุ บางอย่างนี่เนี่ยบางอย่างนี้สิโลกูนี่ล่ะเนี่ยดูได้เยอะกว่าผมฮะบางอย่างนี่เนี่ยสิมีสิงาคู่อ่ะบ่ชิงเกะตะหลอกกูนี่แหละติมาเว้ยแล้วกูก็สิไม่สนใจกูเอ้อไปได้ตัวมีบางอย่างนี่เนี่ยบางอย่างนี้เนี่ยที่ว่าบ่ซ้ํามาอะไรติเห็นนู่นเนาะเอ้อไปได้มาตะกะบาเว้ยเปียวๆคู่อ่ะได้ตอนนี้เนี่ยอาชิมเนาะเปียวบ่จังมานี่อ่ะ ဒီမှာတန်သမီးနဲ့ဘာမျိုးလေးညမှာဖားစီရမလို့ငါဒီဒုသားအကြောင်းကြားလူသားရောက်ကြရင်ရှိရမယ့်လုံလဝရိယနဲ့ငါရဲ့ဝရိယနဲ့ကုခတ်ရမယ့်တောင်းကိုငါကြည်ညိုထောက်ဆောင်တာလည်းငါအလုပ်ကိုငါလုပ်တာဘာမျိုးလေးညမှာဖားစီရမလို့ပြေးလိုက်ဘုသူတော်လူသားပြောပါပြေးလိုက်လုံလဝရိယနဲ့ ဘဝရဲ့လွတ်မြောက်ကြောင်သာသနာလွတ်မြောက်ကြောင်တို့ရပါလားမတို့ရလုံးနေလူသားတောင်ဝရိယနဲ့ကြည်လားမကြည်လားမကြည်ပါဘူးခင်ဗျာအဲ့ဒါတန်ခိုးပြီးဘောရှင်ဒုသားတယောက်ရဲ့လုံလဝရိယကိုတောင်းကြည့်ခြင်းတော့ဟုတ်တယ်ငါတောင်းကြည့်အောင်ငါလုပ်ပါလို့ဒါလည်းရှင်အဲ့ဒီလိုလုပ်တော့ဘာအကျိုးရပါလဲလက်သမီးရဲ့ဒီမှာလက်သမီး ဘာအကျိုးရပါလဲဆိုတာငါဘာမှပြောစရာမလိုဘူး။ငါရဲ့ဝရိယရဲ့ဂုဏ်ကျေးဇူးကြီးငါအတွက်ထိုက်သည့်ခံစားမဲ့တော့ငါရပါမယ်။အဲ့ဒီအကျိုးငါပြောတော့မရဘူး။ငါလုံးတော့တော့ငါအချင်းကြီးမဖြစ်ဘူး။အကျိုးတော့ရပါမယ်။စကလုံးမကောင်းဘူး။
เออล่ะเว้ยปริไลโลกยีสีวายแจ่มายตุมุยเป็ดติกุตุมุยเป็ดติกุตะเห็นลุ้ยลุ้ตะลอกนี่อาชีพขึ้นมาล่ะครับเป็นรูปใหญ่ยาครับเออแล้วตะมีเนเนเนี่ยเปิดเลยชมว่าเลยไม่ต้องมาคิวเลยถ้าเป็นชื่อที่มาไม่ว่าผมเนี่ยชื่อไอ้โลกุมีเนี่ยอาการเนาะชื่อก็ไม่เห็นแล้วไม่เห็นเป็นไอ้นี่เนี่ยมากุมีล่ะก็ไม่ต้องมาติมาหรอกฮะ นั่นน่ะมีเจนแล้วก็เหมือนกันดูดิมันมีในนี้แม้แต่ว่าคนเนี่ยนั้นถ้าผมยินดีดีเว้ยพอแล้วหมดแล้วงาตามาคุกขะเป็นเนี่ยตัวเองเนี่ยเมียเนี่ยดูดิแน่เนี่ยโอ้ลุงน่ะก็มีอย่างมาไม่ใช่แบบนี้ก็ตีมาบ่สมิแล้วงาก็ย้อมมาบ่อะกูลุงน่ะว่าเนี่ยคุกขะนี่เนี่ยงานี้ดูตัวเราแน่ตัวเราก็มีชิงวันเย็นเราคันมาไอ้อโจเราก็ยังไม่มีไปได้บ่ ป้ามันรู้ไหมเนี่ยเสียตัวเองดูแล้วก็ดูตนาลูกบ้านเนี่ยเสียบางทีเนี่ยดูอยู่ไม่เลยยักษ์กว่าเดิมมันไม่ใช่ยังนะกะลีเดียวไม่ดีไอ้กะลีเจ้าเลยเนาะตอนนี้มันก็อ๋อไม่รู้มันรู้ตนาลูกบ้านเสียดายตัวมันจะใจเนี่ยอะไรก็ไม่เอาเลยกะลีเนี่ยเนี่ยก็ไม่รู้จักตนาลูกบ้านเจ้ามันบอกเจ้าตัวนี้มันรู้ว่าที่เจ้ามาเนี่ยเราไม่เอาไปเลยเนี่ยแกยังไม่รู้มั้งส่ง เออเราไม่ได้ยันยันเรื่องเราดูดีมากมากแล้วก็ไม่น่าเปลี่ยวเลยสถานีตัวเจ้าเลยนะนั่นแหละมีแต่ไม่เข้าออกแล้วแกนี่ไม่มีเนี่ยงาเราลงให้เด็กคนนี้กันงาตั้งแต่ยี่นี่ลงเจ้าปีเราเย็นเข้าใจงาเลยมีเจ้าตั้งแต่มันสักที่บีงาบริยาก็ยงยงที่เนี่ยงาตีนาก็ยูยูเส้นเนี่ยเที่ยงปีเรางาคุกขันงาเลยด้วยเจ้าเนี่ยคนนี้มีเด็กที่มาตีเลี้ยวเนี่ยมากะคนนี้มีเด็กที่มา อารมณ์ลุกนี่ลุกออกมาเปลี่ยวนี่นัตตมีสรเอางามีเมงโกตะเคโกอเปญมาเปญมุซวามีโหละหมดเอ้อล่ะงาเยวริยะโกเยซูโกเจนามะมีเนี่ยคนเนี่ยเราไม่ตีเอากุขะเนี่ยงาดิอลุนช้อมบ่อซ้าบ่าเนี่ยเนี่ยโหลนัตตมีเนี่ยโกหรี่เมียนโลอสงเนี่ยงาเมียนกวยยะตะมีนัตตมีเนี่ยเอ้อล่ะกูว่าวริยะเยโกเยซูเม สุดท้ายอารมณ์สังขารเนี่ยมันนี่เป็นการนัตตมีนี่อารมณ์ชมว่าล้ำมาชิดยาคนเนี่ยนัตตมีก็เมียนลงเนี่ยแต่เมียนได้ดีเลยเจ้าอยู่ไอ้เจ้ามันเอ๊ะมันเมียนได้ดีเลยแกกูเป็นนักวิชาสูงไอ้เจ้ามันเก่งไอ้เจ้ามันเก่งเนี่ยบริเวณตู้อารมณ์ชมว่าชิดยาเขาเนี่ยสมากินนะไอ้เจ้ารู้มันเยอะเนี่ยนัตตมีสวยงามมากน่าเรียนรู้ด้วยใช่ไหมเนี่ยใช่ไหมเนาะ ได้เลยเดี๋ยวนี้ยาสัมปันยังดีต้องนะเออเดี๋ยวจะได้เอามาเป็นอันนี้ช่วยเรื่องวิริยะเนี่ยกงจีสูเนี่ยพ่อหลวงอาโลดีโลกะเจ้าแม่พี่ตาตาพุทโธญาณเจ้าแม่พี่วิริยะเนี่ยอัลลอฮ์เส้นท้ายเรื่องวิริยะบอกว่ามันเด็ดเด่นนะ ก็มาดีโยมมาดีโกเนี่ยไถ่ตันเนี่ยวริยะน่ะลงนี่ซ้ํามาบอกว่าเย็ดนี่ลงไม่ยังครับครับดีได้อย่างวริยะเนี่ยปริไตอัลลอฮ์เส้นไล่เนี่ยก็บอกว่านี่ไม่ได้เนี่ยครับครับเนี่ยก็เนี่ยไอ้ดาก็เจอแล้วดีเนี่ยมาแล้วเนี่ยต่อเนี่ยก็กุตุอยามาตัมมะปะดันลงละวริยะก็เจอมาดิอ่ะก็เจอ ตาลัตตะนะโลกะวริยะเยสวาอาโกยัตตะเมยสัพพีโลขอบาลีเมโยสะโหตะตะจะติเวโกติโตกินะวิริยะเอกานะสิวิตันติโยวิริยะมานะปะโตตะนะเอกวิปริตะนิปาจะนะจะมีโลโยสะอะเยนโกโกเตียวติกา กุฏิโลกิยิญีมวยละมีเพียงเวทีนาวีริโยมิติมาสิเนโลกะเตียวเนโลกะวริยะเตียวมีโกชอชะอะมีเพียงเวโหตะตะนะโหเนปะเตียกาละญาอังสีสีวิญญะเกญญะตะสินิมีเกญญะตะตะโวกะละตะโพโพโกอิสีวิตะโนสีวันตะโตทีบา ทีละนาทีเดมานาปีโรอัตตัญญะเจติติโยตะเกญญะเตอัตตัญญะติขอติปาปาปิโยยัญญะเตอัตตัญญะติขอติติมาปิ
Yosa bhigave vaita leva chanda chanda mido Yosa ajen bhomo diyamdika Puriyata vaparam lukta valiyam diyako Dhanam yenyam yam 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 Arapano arapandala atvati chive Ikanam danitaya dananda kanakalina Sisi vinyā gīrīnyā tāshīmī tīgīnyāna Tathāmu kālātā tōpōpō hī Sīvītāmu sīvālātā tīvāvākītātātā īyamālātīkā tāshīyānyati Tīyotakīnyate tāshīnyati kādīkībāvīhī Pāvīyāyūnyate āvādājāte tāshīnyansūrā Nāho tīmēlu nīne māpākṣitāyipādhāti Īdīlu vāgūtā chāpātā kīmpiāśe parāpyākīti Āvāsā karunāśe tvāpāmitā ākṣe Mēyādā bhūgē pāvītāti เพราะฉะนั้นอีเทศนาโกเสนอเนี่ยเนี่ยตาวชิญญ์สิโตชิจังโรมาปัญญาโกเกิดขึ้นมาเลยเป็นมาบ่ครับเพราะฉะนั้นพอเจ้าที่พอแก่กันเนี่ยสิตัปปะฐาตะโลอมียะเนี่ยมันทีโลเจ้าอยู่ปีเนี่ยพอมาเลยไปเรียนย่อดีกว่าตัปปะสารมุ่ยใกล้เนี่ยมุ่ยฐาตะสารจ่ม จงชิกเกผู้เนี่ยมุ่ยชื่อเนี่ยโกรธได้เป็นอย่างมาเป็นโกรธตอนนี้อยู่กับมาเรียนเนี่ยยศวิญญาณเนี่ยนี่นะดอกนี้งานลูกบอมีมณีเจ้าเนาะยศวิญญาณตั้งแต่มาเป็นยังไม่รู้เป็นยังบอกว่าต้องใครยังว่าต้องใครไม่รู้เป็นอะไรเอามายศวิญญาณเนี่ยนี่นะมีเราสอนอะไร เตรียมอาตุลัยวิธีเดินไล่ดีลงลิ้นเนี่ยแบบนี้ได้นี่ละทฤษฎีเรียนไล่ที่ขนาดนี้ติดขันกองสายเดินไล่วิธีเดินไล่เตรียมไล่ปั้นไล่นี่ละเรียนไล่จะอะไรกันดูตัวว่าที่บอกว่าจุดคู่พยานที่แก่สิ่งนี้ว่า ทบทวนไปคนเองนะอันนี้นั่นเตรียมนานนะน่าจะมุ่งไปในกองมันเราบุรีมั้งรู้สึกดีป้องชีพนั่นยิ่งส่วนเราแบบมันยังมันจะเอาไปแล้วเป็นอะไรที่ตรงนี้นะที่ไหนคนเราที่บ้านเนี่ยลูกผมเปลี่ยนลูกอาเป็นอะไรคนเราอยากเป็นลูกผมเปลี่ยนนะมีส่วนเองตัวผมเยอะเลยคนมาเราอยากเป็นลูกผมใส่ดีเวลาเราเนี่ยแล้วตรงนี้เปลี่ยนนะ ตอนนี้การได้ยานอิสระได้สารีเทนได้เตียงอิสระได้ที่รู้อีเวนต์นี้เนี่ยยังก่อนเนี่ยก็จะมีเงินส่วนนี้ตัวมาบีมีโฆษณาบ้างมีสัญญาเนี่ยสิ่งนี้มาบ้างเลยที่มันอ๋อแล้วถ้าวันนี้เนี่ยไปได้ยานอิสระยอดอิสระส่วนนี้รู้ว่าสิ่งนี้ยังมันแล้วตัวนี้จะเป็น สิ่งที่ยาวนานก็ล้มยามไปก็ล้มออกมาเยอะเลยนะมันเยอะแล้วมันเยอะแค่ขนาดนี้ตัวพี่ตาชีพีบาลเลยงานดูฟันอะไรเข้ามาเลยเรื่อยๆพอเปลี่ยนอะไรเลยจูดียามีโซโยตัวอะไรนะกูมีเนี่ยนี่อะไรนี่ตัวพี่เดียวเนี่ยดูแล้วเราไปดูแล้วเราไปดูเรื่อยๆเส้นหน้ามีโซโยเส้นหน้าตรงเนี่ยเดี๋ยวเส้นหน้า มาในงานไม่รู้ว่าเนี่ยมันต้องมาทางใครนะโมหูมาทางอะไรเนี่ยเนี่ยพวกนั้นเออมาดูด้วยมีเยอะกว่าเดิมเลยอย่างน้อยอยู่ประเทศนั้นเรียนมาเยอะเลยมีโควิดด้วยเรียนมาเยอะพอเรียนเยอะมีเยอะเลยคุยด้วยนบีเจ้าเยอะนะเราเคยเรียนดีกว่าโควิดมาที่อเมริกาสามเดือนนั้นเนี่ยทุกคนเนี่ยพวกเยอะๆก็มาดูเยอะเลยขนาดนี้ หรือว่าเงินเราไปได้ดาวน์โหลดมาเนี่ยมาเยอะรู้ด้วยไปสุดเลยตุ้มยังไงเก๋ไปอัตตาโมเลยไม่ยินใจเลยหรอกรู้ทั้งรู้เลยมันไปเยอะๆไปได้เส้นทางนี้
Kalau jawab mana mesti jawab. Soal jawab ni macam apa ye? Jawab ni macam jawab dia ni buat jawab. Jika dia buat jawab, pemandu begini lah. Tanya lah buih jawab ni, tak sampai tu ni. Tua saja buih, pemandu apa ni? Saja buih tu tua lagi. Jauh ini buat siapa ni? Tua tinggal ni dah. Kerana lama saja tu, pemandu juga lama. Tua ada macam ni apa? Tua begini orang begini, tu si kita ni mana yang begini nama? Tua saja buih tu jadi orang jauh ini. Jadi orang begini mana ni? Begini nama ni? Tu si begini nama. Tua begini ni, tanya lah kemaju. Sini kamu, dan kamu. Kemaju ini tidak menyibu. Kau jalan, kau ni biar dia lepasnya. Kau deh, kemaju ini dah cipu jalan dulu, cipu jalan dulu. Tu ada. Kemaju cipu jalan dulu, cipu jalan dulu. Kini dah. Tu biar ada. Kau aku nari aku ni. Aku leh main dah. Kini, dua orang leh main. Yo yo yo. Belum sih. Elok ni lah, korang ni ki, ye, siye, sojuga, kiri dah, jauh dia kau ni. Tapi, ngadu kau ni, berkuai, berfai, tak ada kau ni, berjauh tu. Ngadi kau ni si ni tu, ngadi kau jauh ni, kau macam tu. Ngadat tak dia berkuai orang ni, ngadat dia tu, kita. Pini, ni kau ni siapa ni lah, jauh dia kau ni. Abu balut tu. Tadi nama ini berita ini. Kau pun tadi nama ini tu sombong juga ni. Kau mesti ngaco ni soal cantik yang tu begini ni, nanti memang tu juga tu. Tu amian nanti pun berisi tu nyonya tak bici. Tu di mana kau? Tadi nama berita ini. Tu amian nanti pun sedar ni dia pun. Tadi kau. Si tu kau ni ayuh zaman tu kan. Kurang ni ada video tu berapa? Soal ni dia cek. Video ni soal ni dia cek mau jadi apa ni? Kalau asyik ni buizu ni kau. Bagi kita tahu, dahulu percaya ni tuan. Pasukan ni korang, kau nak? Ha, ha, mui tu, di mui ke? Di mana korang belum tahu ni? Perihal ni, korang mui dek korang jangan mui. Ha, sebaya tu. Tapi kalau korang mui ni, kalau tak korang lepas di mui orang halu lepas dia belum tahu jangan. Ha, ya, sebaya, sebaya ni tu. Tapi dia orang belum kan ni. Nampak mana ni kan tu? Dia orang ni dia korang jangan ni. Pide korang pide di mui orang siapa ni? Ini dah ini alam baru mui mana sih? Mereka tu yang dia bawa, oh, dengar cakap dengar. Mungkin ini orang tua bila ulai panah, kalau ni ada panah. Kalau ni korang ini yang belajar tu belajar ini. Mungkin tu kalau nak dia walau ni, kami bila korang ini, kami bila korang ini. Tapi ini mungkin malu ni malu kan? Kau ini macam ni, bila bila mana? Kalau mungkin tu zaman ni, kalau ni kan? Oh, ini tu ni panas yang panas. Oh, lompe. Bila mana belajar ni? Ada tu jadi kita ni, kita ni kita ni, soalnya ni dia. Okay, sebanyak. Di muka, di mata tu berdebu, di mata ini, zinonya jawab apa lagi kan? Tapi kalau zinon jauh ni, kalau nak doa bilang, tu jangan main sebanyak. Muka ni, uyu, mabi korori, cua. Pokoknya ni, benda ni, dulu dah ni dua benda ni, kaum ni, tiba cawan ni, lah cuma ni kaum ni. So malah, siapa tu bahu ini? Ha, bahu apa ni? Korong, dia rosu, orang dia mana kau boleh jauh jauh, eh? Kalau di bawah ni bahasa ini ni boleh sih ni bo, sih kan bo, kalau yang ada tuan lo bo, tuan dia ni sih ni ni bo, ha, kalau yang tuan tuan cakap ni, di bawah ni kaya tapi ha, tuan dah biar beli ni, di bawah sih dah ni, sih ni ada, bimana ni cakap, tapi kalau tuan tu bawa ni, sih ni bimana ni nak ni, ha, sih ni ada mana beli mu, buaya, ura dia ni, buaya ni, ya mana bro, tapi kalau tuan biar beli zaman beli ni. Wahai biro, tu bawa kau mana? Kalau tiga mana? Tiga mana? Ini biro berapa mana? Berita ini, tu ni ada yang macam ni, dua tema buih itu, biro ni kan, tiga nombi, saja, buih kan ini kan, buih ke, buih itu kan dua. Kalau ini biro tu, dosa ni kan, kalau ini kue ni ni ada ni kan, eh, saja. Kalau mana tu nombi, lalu pun dia, bahasa biro tu ini ni kalau macam apa ni, buih oh, buih. Tu ada ni, buih ni buih kerja, kai beri. Kalau mana, ada sahaja. Ha, mui sih dekah. Berita ni, tu lah ni. Nyapa lah ni, kalau mui usang lah ni, mui apa kat dia? Ha, mui ni sini ni, kalau mui tu ni, dia ni swa. Swa ni mui ni mana betul macam? Dia, dia mui ni ni, mui tu ni dia ni, mui kau ni dia ni, dia ni kan mui. Selalu mui dia kan, malu ni. Beliau ni apa sah? Mui ni ni dia, dua sah ni, kau kuih atau macam apa ni?
ကျွန်တော်တို့ရအောင်စမ်းပြီးတော့မှာလို့ပဲဘယ်ဘက်ကနေဝေရဲ့ခေါင်းဒီမှာစပိုးခံထားနေတာလာခဲ့ကိုက်စမ်းလာပါဘယ်ဝေရတို့လည်းစပိုးဆွဲတယ်ဇတိယပြေဘောပါဘယ်လည်းဝေရပါမလဲညမချမကဲ့တော့သိဒီဝေရကမကဲ့ဘူးအဲ့တော့ပြဲနေတဲ့ပုံစံနဲ့တန်းညှို့တဲ့ကဲမွေရပါတယ်လည်းညှို့တဲ့အပြင်ကြီးအလို့အသိနေတဲ့ဝေရကဘယ်သက်တော့မဟုတ်ဘူးစိတ်လုံးနော်ငါဝေဒိုဒီနေ့တော့တရားမိအောင်မိဝေချောင်းနဲ့တာပြီးစိတ်တော်တွေကိုအဲ့လိုသိတာခေါ်ကြတယ်ဆိုစိတ်ကိုဒီကိုယ်ကငါလင်းစေတော်ကြောင်းကိုရိုးရိုးတော့ဝေဒိုတော့ပရိုတော့ဝေမဝေဒိုတော့မဆက်ပြေပြန်ညှိုးထဲတော့မကိုက်ဘူးကိုတော့ဘုရားပြန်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 ပြ
ာဒီလိုကြောင်းနေပြီဆောင်းဝေးပဲတဲ့ညိုးတဲ့တဲ့ဒါလည်းဘုရားသူ့ဘက်ကိုလုံးကြည့်တော့ပါလေဟိုရတာယူနေအယူဝေးကြောင်းလို့နေမှာပေါ့ဟာပြိတ္တရတကယ်မကြိုက်ဘူးပြင်အဲ့ဒါသူသိနေမှာဝေးလဲကြိုက်လို့လည်းမရဒီလိုဘုရားတွေကပြည့်တယ်24နိုင်ဒီမစင်းသားတွေတော့ဘလို့တရားကောင်းကိုပြုဖြစ်နေတယ်။နောက်တစ်ခါဒါဇလီပြည့်တယ်။ဇေတောကျောင်းထဲမှာနေဥပုံနေဥပုံတွေဆိုစက်တာနေစက်တာတွေတော့ပြည့်တယ်မလား။ခေါင်းရင်းတဲ့ကလားလို့စက်တာတွေပြည့်တယ်။စက်တာတွေဇေတောကျောင်းထဲလာပြီးဘုရားတွေကိုခေါင်းရင်းပြည့်တယ်။ဒီစက်တာတွေတိုင်းနေသားတော့ဘလို့အမြင့်ရံပြည့်တယ်။ဇွေရောရှုပ်ရှုပ်ရှုပ်တဲ့ရတ်ဒါလေး၃လောက်ကိုဆက်တာနေဘေးနားမှာရှာပြီးတပိုင်းတပိုင်းကြီးဒီကတော့အဲ့ဒီကခေါင်းကြီးမလို့သွားတယ်။သွားရင်တော့ခေါင်းကြီးရဲ့ဓာတ်ကြီးကိုဘောချင်ပါပြက်နေတယ်။ပြက်နေတယ်မင်းကြီးကဘာကဒါအပေါ်၃ချောင်းနဲ့မင်းတို့ဟာအရာကြီး။ဒီဓာတ်နဲ့ရတ်လေဘင်းကိုနေညူဖြတ်ရတ်သိပြီဘောတော့ပြက်နေတာခေါင်းကြီးချက်ကိုတော့ပြီ။ဘာမှမပြောဘူးလေဆက်တာနေအဲ့ဒီကြောင်းတော့ဒါလေးကျိုးရတာလေးပါကျန်တဲ့ကတော့လည်းသုတိအကြောင်းတော့မလုပ်နိုင်ဘူးဟုတ်လားဒါကြောင့်ဒါကြောင့်ဘာလဲမိအကြောင်းမလုပ်နိုင်ဘူးဒီမှာသူကသူ့အကြောင်းကိုပြစ်သဘောထားအဲ့တော့ကျေသွားခန္ဓာသားရောက်နေတဲ့တိတ္တိကြီးထိုင်တော့မတိုင်ဘူးတိတ္တိကြီးကိုမိဩမိပြီးတော့ပြိတ္တိကြီးမလုပ်နိုင်တဲ့မှန်ခေါင်းပြိုတော့မဟုတ်သူကလေမင်းလေးရှိနေဟောလိုက်တယ်လေမင်းလေးနဲ့ဒီလောက်တင်းနေတယ်ဒါလို့လည်းအချိန်လေးဖြစ်မသိပါဘူးဆရာကြီးဒီလေကတော့ဝေလိုက်ကံမှာလည်းငါကိုယ်လည်းပြတ်ပါပြီ။ငါတကားတည်းအောင်ပြတ်လိုက်လို့ပြစ်ရှင်ပဲ။ပြိတ္တိနေမဲ့လူတွေဖြစ်နေတာ။အဲ့တော့သူကစဉ်းစားပြီးလေမင်းသားကိုဒီတကားတော့ငါတကယ်တရားဟုတ်ပြီ။ဒီပြိတ္တိဒီဘက်ဘုန်းကြီးတို့သင်္ကန်းမကုန်ပတ်ဘူးလေ။ဒါလေးကိုပြင်ပြီးတော့ဘာစဉ်းစားလဲ။ငါတကယ်တရားတော့လေ။တိုးတော်လည်းငါသိနေတာလေ။သတ္တနာပေါ်မှာမပြောဘိုက်လို့သာသိနေတာ။လူလည်းမထွက်ရဘူး။ပြောရဲမပြောလို့ရှိနေတာနေတဲ့ကာလမှာတော့ငါဒီအจิตတိတာကိုဖြူပြောင်းနေနေရဲ့ဘာဖြစ်လဲပြောငါဒီကနေပြီးတော့ငါရဲ့အจิตတိတာကိုငါပြန်ပြီးတော့ဆင်ခြင်နိုင်အောင်ပါမယ်မဖြစ်သေးဘူးဗျာဒီလေဒါလေးပခုံးပေါ်နေပြီးတော့သူ့ရဲ့တရားလက်ရဲ့ခုနကတိတ်ကဘုဘုနံပါတ်1ကစားပြီးတော့သူဆင်နေတာနံပါတ်1ဆင်နေတာဖြူနေအဘဘတိနံပါတ်2တော့ဖြူနေအဘဘတိဒီလိုနဲ့ပြိတ္တိသူတိတ်္ခာဘုံညဘုံချင်းညဘုံချင်းဆင်းရဲဆင်းရဲလိုက်တဲ့အခါဖြူစင်တာပဲပြီးပြီးအာဘောတဲ့တာပြိတ္တိပြိတ္တိတာတိတ်္ခာဘုံတရားကြောတာနဲ့တည်းပဲကြီးနေတာတော်ပြီငါဒီဘဝကြီးွေးလို့တရားပဲတော့ဘဝတော့ငါမကောင်းတဲ့နေရာမရောက်နိုင်ဘူးသတိတာဖြစ်နေတာပဲတိတ်္ခာဘုံညများပြီပဲလို့ငါအာဘောတဲ့ဘူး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 နေတဲ့စိတ်နေတရားလေးဝမ်းသာနေစိတ်ပြိတ္တိကိုယ့်ရဲ့ဖြူစင်တဲ့တိလာကိုတွေ့နေတဲ့ဉာဏ်တစ်ပါးနဲ့နေတတော်ဖြစ်တာဘာမြောက်တာဘာမြောက်နေတကြည်လူဝမ်းမြောက်ပြီးတော့နောက်ဆုံးလေးနဲ့ဆင်ញံလာလိုက်တာသိက္ခာဘုံပေါင်း138တွေသာကုန်သွားတဲ့ညာတဘာမှာအဘသိနာမရှိကြိုးတာပေါက်တာကြောက်တာကြားတာလည်းမရှိတော့ကျင့်တတ်သွားတဲ့စိတ်ကဘယ်လောက်လဲဆိုရင်တက်တတ်တိတိဝမ်းမြောက်တဲ့သောနသာဖြစ်ဝမ်းမြောက်တဲ့စိတ်ကများလာတော့ကိုယ်ရဲ့စိတ်ကအီချမ်းနေတဲ့ပတ္တိအာစိတ်ရဲ့ရုပ်ကအီချမ်းသွားတဲ့ချိန်မှာပြည့်တယ်ကိုယ်ရဲ့စိတ်ကချမ်းသာသွားလိုက်စောစောတော့ကညီွေတဲ့စိတ်တွေပြီးတဲ့စိတ်တွေတက်နေခြင်းတဲ့စိတ်လူလူပြီးပါပြည့်တယ်ဘာရဲ့ဆိုတာ
ตีได้ฟ้าไปได้มิมิชุเซียวเพลได้เนี่ยตีได้บ่เปลี่ยนทางสร้างชอกแค่วริยะเตียนนี่ตีผู้เส้นนั้นนี่แหละเฉยมาเข้ามาไม่ได้เอ้อล่ะเว้ยได้อย่างเพลได้โกตันนั้นมาบัจจุเซนนี่แหละตีได้ชุเซียวเจ็บพี่แล้วชุเซนเนี่ยตีได้ดิจะชุเพลละเนี่ยอยู่ได้อยู่ไม่ใช่มั้ยเอ้อล่ะเว้ยได้นิดแต่จีนูมันไม่ได้ตีชันตาเลยสิทธิ์ดิผิดตัวไล่ตา นอกจากพอพระเสด็จเจ้าเนาะงามาสิทธิ์นี้ไม่ได้อาจารย์ดิเจนี่โกสิทธิ์จีนเนี่ยเนาะนี่งามันนี่งามมันนี่จะวิปัสสนานี่มาสับพี่รอมันไล่มาอุเมไปไหนจีนเนี่ยตึกชันตาเนี่ยสิทธิ์กุตุบะกูปังมาเอาครับครับได้แล้วทุกขะนี่ตีไปแค่อดีตก็ไม่ยอมเนาะบาลุเลยนะขะนี่ตีอ่ะเนาะ พี่น้องถ้าเราจริงๆอนุเนนี่พี่เลยเนาะถ้าวริยะก็ตามวริยะเนี่ยมันก็บ่มีอ่ะรู้แหละอนุเนนท่านเนี่ยวริยะเนี่ยปั๊บมาขึ้นบาเพิ่นเลยงาเอาคณะนี่ตีแม่ฉิ่นนี้นี่พี่เด้ด้วยจ้าไปได้เมียๆนั้นเนี่ยเอาเจอเนาะตีกานี้วริยะสิทธิ์ยุ่งเนี่ยปั๊บบาเนี่ยตุ๊กตัวตีกานี้ก็ตั่นแล้วมา อ๋อเบรดานี่ดีกันดีมีมันดีกันดีเว้ยที่ภาวนาเราป่วยมาเลยวิญญาณเนี่ยปั่นไล่นะเบรดานี่เนี่ยแต่ในสิ่งวันเดียวในสิ่งอีกอย่างในสิ่งชั้นใดสิ่งการเนี่ยชีวิตเราเป็นชีวิตมีมีมันเนี่ยตัวเราต้องปั่นอะไรอสุกันอายุสิมาอารมณ์ยังทำเนี่ยวิญญาณเนี่ยสอนอะไรเบรดานี่ตมาดีดีตัวไล่นะวิปัสสนาญาณเนี่ยเสด็จเจ อ๋อเอาไว้ทำไรกันไม่ได้เราต้องมั่นยังพูนยังมาใช้ตัวเลยนะเด็กเป็นหมูมีเยอะอันนี้ท่านเนี่ยแม่มั่นยังลิ้นพูนยังลิ้นแต่ยังเนี่ยยังกินได้ยังเนี่ยยังฮาล่ะมันเชื่อใจพี่ตัวเลยนะโอเคเป็นอะไรเอาไว้จะมาเอาท้าอยู่วิโรบาลุกตัวก็เลี้ยงเยอะแต่ก็ตัวเนี่ยมันยังกูมาเป็น ยานาพิจารณาวิจารณ์ได้ปัจจัยอริยะเนี่ยยังว่าได้บุญญาเบโลกขามาโกโกโกตัตติบาบุเตียวมาเตียวไอ้ธรรมะนี้เนี่ยยินดีนะโอ้ตัวนี้ที่ไหนดาลีรู้อยู่ยานาพิจารณาอัตุยอภินิยานี้ยังได้บุญญาปมตัวเองในนี้ก็ตัวนี้เนี่ยยานาวิรสัตตาเดนาวดาลีเดนทาโอกรณียานี้มาเจ้าอัลลอฮฺตะเบนพระ ท้ายมันเป็นว่าตัวมันจะเรียกมาแล้วว่าเนี่ยตัวมันจะเรียกสอดสอดกินดาราดับวิโรนายโรท้าเนี่ยเลเวอเดชจะไงนะอากูดาดับวิโรนั้นตัวนายมันพิจารณาเลยว่ามันรู้อะไรรู้ทำยังไงท้าเราเนี่ยไปไหนสอดสอดมันตัวกูพิจารณาเนี่ยยินดีว่าจะสิกินดาราตัวพิจารณาอากูตัวจะไหน ตัวยีโน่เนี่ยกินได้สิ่งที่พี่นายเนี่ยดีด้าดูเช็ดยาดูดีมันรู้เรื่องยานาคาราบาลพวกเราเนี่ยตัวบ่าวอ๋อไม่ตัวเราเนี่ยยานาคาราบาลนะเก่งคุณเราเนี่ยตัวบ่าวเฟรดายพอมโนบาโกบาซาดิอาบาลยามุชิเบเน่ชิดตัวเดียวยังห้องเราเดียวก่อนนะคุณเราเนี่ยห้องเราไม่ใช่ตัวคุณเราแต่ละคนไม่ใช่ในห้องเรา ยาตัวเมียอย่างจุ๊บยาโอเคเลยเจ้าเลยยาตัวเมียโซ่นาดาวอีกแล้วเพชรชิดาดูพอดีมาจากนี้ยี่เด็กคนนี้ก็เลยไม่รู้ยังยิงเงี้ยเห็นเด็กคนนี้ไม่รู้ยังโดนอะไรนะตู้เยอะเลยแต่เกมไม่มีแต่เกมเนี่ยยังอะไรมันยังยิงเพชรตัวมีกว่าเลี้ยงย้อนอีกนะพ่อบ้าบุคุรอริยาโกลมเรื่อยๆบัสอาฮองนั่นอาฮองแต่เกมเนี่ยอาฮองเสียงพ่อ สิ่งที่เราชี้ย้อนได้มาในโบ้เจ้าเราเช็คขยะเลยมาที่เนี่ยตบานี่ตุลุชิมาเป็นกิเลสตามีเนี่ยยานาบดีเนี่ยมีเจ้าตัวมีดูเยอะแล้วแต่ไม่ดูเลยยานาบดีเนี่ยโยมีกิเลสมาคอมเพลนต์เสียดูเลยไอ้เจ้ามันโกรธเลยโอ้มาแล้วเนี่ยอาเชียบยานโกรธเนี่ยไม่มีสมาร์ทบดีเราบ้ามันมีมารุเอาเปียเฮเลนโกรธเนี่ยเล็กน้อยเต้ามาจีเรโกรธเนี่ยเล็กน้อยเต้ามา ไอ้บางคนที่เกิดมาคู่นี้เชื่อไหมฮะคนที่เกิดมาเนี่ยฮะเราคิดเองว่าเชื่อไหมฮะไม่ยาโลตวีโลตียาไม่เป็นแต่เกิดมาตวีโลมาอ้าวยาบาลเนี่ยฮะ
ဒီကတော့အမြင်ကသူ့ကိုယ်သူတတ်သိကိုစဉ်းစားနေတယ်ဆိုတော့တပည့်တော်ရေးပြီးပါတယ်ခင်ဗျာတချင်တော့ကဗျာမွေဆိုးတော့ဗဇက်ဖြစ်တတ်တဲ့ဖြစ်လက်ကြီးထဲတာကမွေမကဲဘူးခင်ဗျာတပည့်တော်အဲ့ဒါလေးကတော့ရှင်းနေအောင်သိပြရတယ်ခင်ဗျာဘာဖြစ်လို့အဲ့လောက်အစိတ်ကြီးတဲ့မွေကသူ့ကိုမကဲကြတယ်ခင်ဗျာရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ကိုမကဲကြလားခင်ဗျာမိမအောင်ခင်ဗျာဒါလည်းအဟော
ဘဝသန္တာအလုတ္တိယကိန်းလာတဲ့ကိန်းချက်ကဘယ်လောက်ပြည့်တယ်လဲဆိုရင်လောကီတဲ့ဘဝသုံးဘဝလုံးမှာတဲ့အဲ့ဒီကိုယ်တော်ကမထေးအဲ့ဒီဘွေကသူ့အိမ်မှာကြုံဖြစ်ခဲ့တာဘာဖြစ်ခဲ့လဲကြုံဖြစ်ခဲ့တာမထေးကိုကြောက်ခဲ့ဒိသာကြီးရတယ်နှလုံးသားမှာကိန်းနေတဲ့အလုတ္တိယကအခုသုံးဘဝကြာပြီးတော့အထိုင်ကျင်းတဲ့ဘွေဆုံးဖြစ်ကြတော့သူ့တခင်မထေးကိုကြောက်တုံးဒိသာတော့မရှိသေးတယ်ကျန်တဲ့လူတွေကမလို့ဘုရားတိတော်ကရင်ကဲဘိုးကြီးတို့ရဲ့အလုပ်တရားတွေရောက်ကြမှာပါဘုရားဘိဒတ်လက်ခံပါဘုရားအင်းလက်ခံတဲ့ဒီကံရောက်တဲ့ကဝေဆုံးတွေ့ရင်ပြန်ကိုယ်တည်းထဲဆက်ပြီးလို့ရင်ဟေးငါသခင်ဖြစ်ခဲ့မလားငါကြော်ဖြစ်မလားဒါဒါလုပ်ကြည့်လိုက်လေဘိဒတ်ရင်ကဲအဟုတ်ကြမှာပါဘုရားအဲ့တော့ဘုရားရောမလမပြန်ဓာလေပါဘုရားဓာတိရှင်ဘုရားရေယဟနာဖြစ်လောက်ပါမီပါတဲ့ဒီပတိမြတ်ကဘယ်လိုဖြစ်လို့ကိုယ်ကိုယ်ကိုယဟဘုမကနေတတ်သေးကြတော့အဖြစ်ကိလေသာနှိမ့်သက်ခံရတာလေဘုရားဓာလေသိဥသာမလို့ကောင်းပါဘုရားကြည့်နော်ယဟနာကြီးဖြစ်မလို့ယဟနာဖြစ်မဲ့ပုဂ္ဂိုလ်ကြီးတော့ပြိတ္တရေကိုယ်ကိုယ်ကိုမလို့တတ်တည်တယ်တတ်တည်တဲ့အခြေအနေနဲ့ကြောက်မသွားဘူး။အဲ့တော့ဗျာပြန်မင်းစဉ်းစားလို့အဲ့ဒါနဲ့သူပြုတ်ခဲ့တဲ့အကြောင်းရဲ့အကျိုးဆက်ပါမယ်ကွာ။ဘုန်းကြီးတို့မမြင်ရတဲ့ဘဝသန္တာတော့အကြောင်းနဲ့မရှိဘူး။မရှိပါဘူး။ဟောဒီဘုရားဟာတဲ့ဘုရားရှင်သစုရဲ့တသက်တော်သူလည်းယဟမ်းပဲ။သူ့မှာလည်းအလုံးချစ်ခင်ရတဲ့တငယ်ချင်းရတစ်ပါးရှိတယ်။ဆောင်းတယ်ကွာလေအလိုလိုစားတဲ့အလိုလိုတရားမှလည်းအလိုလိုစကားပြောတဲ့ပဲကွာတော်တော်သူလည်းအတူနေတဲ့တကယ်ကြီးဟာသာသနာ့ဘောင်မှာပျော်တဲ့အခါပျော်လိုက်ထွက်ခြင်းနဲ့ပတ်ထွက်ခြင်းနဲ့စိတ်ငြိမ်မှုနဲ့မငြိမ်တော့အလုံးချစ်တဲ့တကယ်ကြီးဆိုတော့အဲ့ဒီဘောကအဲ့ဒီဘောကတော့မပြောနဲ့ဆိုရင်တပည့်တော်ကတော့တခါတခါမပြောဘူးတော့ထွက်ခြင်းတာသူကအတူတူတပည့်လေးသုံးပြီးတပည့်လေးသက်သက်နေတယ်တပည့်တော်ထွက်သွားရင်တော့အရှင်မြတ်ဒီတပည့်ကတော့တပည့်တော်ရှင်မြတ်ပဲဒီကဲမှာကိုယ်တည်းနေမဲ့ကိုယ်တူမှာအလိုရတော့ဒီနေ့လည်းရှင်မင်းရဲ့လူကမဘုဒ္ဓတေကြီးကိုသူမှဟောကတော့အလိုပြောတယ်အမဒီဘွားဖြစ်ပေဒီကတော့လေနောက်တော့ဟောကတော့ပြန်ပြောတော့ညာဒီနေ့ညာနောက်တော့ပြည်တယ်မပြောရင်ပြောမှလည်းအချိန်ချင်းပြောတော့လေသူများလည်းတော့မလုပ်နိုင်တော့အချိန်ချင်းပြောတော့ဟောကတော့လေနေတယ်လောဘတဏ္ဍာဟောသူထွက်သွားရင်ငါသဘိတ်နှလုံးဖြစ်မှာသင်္ခါရနဲ့စုံဖြစ်မှာအဲ့တော့မမသိနေတဲ့ပြည်နဲ့ပေါ်လာခွာမတော်သေးဘူးကအမြင်ဖြစ်နေပြီတော့ဒီဘက်ကစိတ်ကူးနေရင်ကြာတော့ပြည်တယ်ဘုံဘွားကပြန်ပြောသွားတယ်ဒီဖတ်မှာဒီမဖတ်ဘူးအဲ့တော့သူကမြင်ရကြည့်လားမှတ်ထားကြည့်လောဘတဏ္ဍာနဲ့ကြောက်ကြံပေါ်လိုက်တာသူကဒီသမိတ်ကိုတဏ္ဍာကတ်တော့ဒီတငယ်ချင်းတဏ္ဍာပါလက်ဒီသင်္ခါရတဏ္ဍာကတ်တော့လေဘာပြောလဲရှင်းပြန်ရှင်းပြပြောနေတာခုတော့ပြောနေတယ်အာတတိယတော့ရှင်မရကိုပြောလိုက်ဆိုပြောလိုက်ဆိုပြောထွက်တယ်ကောဘုန်းကြီးကဘာကောင်းလို့ကောသူများလူသားလေးကညနာညနာမကြီးလာလည်းမသိလူများလာလည်းကမရသာဆိုမပြောရင်မသိဘူးခုတော့ထွက်မယ်ဘုန်းကြီးထွက်လိုက်ပြီရတယ်သူကညနေထွက်အောင်မလေးလိုက်တော့ပြောတော့သူပြောလိုက်တယ်ဆိုတော့အင်းဟုတ်တယ်ကောတတိယထွက်ကောင်းတယ်ထွက်ကောင်းတယ်ဘုန်းတော်လည်းအပြန်တတိယလေးသွားလည်းမထွက်ပြန်သူကခက်ပြောပြန်ပြေးလိုက်အာဟုတ်ကစုပိသားဖြစ်မနေဘူးအဲ့ဒီဘဝတော့ဘုရားကိုလူထွက်ပြီးဦးကြောင်ကြောင်ဖြစ်အောင်လူထွက်ခြင်းအောင်လုပ်ခဲ့တဲ့အကုသိုလ်ကဟိုဘဝကတော့ကိုကလူထွက်ခြင်းအောင်တော့ပဲပြောတာဒီဘဝကျတော့ပြန်ပြေးလိုက်တဲ့အကျိုးကကြောက်စံမကောင်းဘူးကိုကိုယ်ကိုတတ်သိခြင်းတော့အောင်အထိညီးဝဲမကောင်းဘူးငရဲမအပကြောက်စံမကောင်းဘူးမလုပ်နိုင်ပြိတိတ်တကယ်ပဲတကယ်ပဲဘုန်းကြီးဘဝမှာဝတ်တဲ့ပတ်သက်တာဒီဘဝမှာလည်းဘုံဘလုံကြီးခဲ့တဲ့ဝတ်တည်ကျောင်းရတယ်အများကြီးပဲတကယ်ဆိုဘုရားဒီရတက်တဲ့တော့ပုံမှန်နေတရားတော်ကြောင်းတယ်
ที่อัตตะก็ได้ว่าธรรมดีดีละเนี่ยเตียเอาบ่ดีเตียเอาเนี่ยหนูหมอเนี่ยเป็นโดดิเดส่งเนี่ยเตียเอาเนี่ยกูได้โดซุนี่มาเออไปได้ไอ้ห่อกันเปลี่ยนยอกเนี่ยเนาะเนี่ยเกหีบัวมาตุ๊กโตตัดติเจนเนาะเปียไม่ค่ายเอาหลุดออกนี่ตุ๊กเมียเอาไปได้เออนอกซุอาจารย์เนี่ยโกเส้นเหมือนเราเนี่ยถ้าโดยผู้บ่าวเนี่ยถ้าเนี่ยเลเวลบ่ผิดพ้นตัวเนี่ยเฉยเนี่ยเปียมาเนี่ยเฉยขณะนี้เนี่ยไอ้ขณะนี้เฉยด้วยมาตะห
တယ်ဆိုတာပေါ်တယ်တပည့်တော်ဘယ်လိုနားလည်မှမသိဘူးမေ့ပြပါဘုရားညာနာပါဘုရားညာနာပါဘုရားအေးအဲ့ဒီမှာပြတ်စွာဘုရားချက်သားလို့နံပါတ်1ဟောလီဘုရားကသူ့ကိုယ်သူတတ်သိဖို့ဆုံးဖြတ်ပြီးတဲ့အချိန်သူ့ရဲ့ကိုင်ချင်းတည်တာအိတ်ကဘုကိုဆင်းနေလိုက်တယ်တိတ်ကဘုဆင်းနေလိုက်တော့ပါလိမ့်မယ်ဖြူတည်နေတဲ့သူ့ရဲ့အချက်တည်တာကိုတွေ့လိုက်တဲ့အချိန်မှာသူ့စိတ်ထဲမှာပြတ်တတ်တဲ့ပီတိဝမ်းမြောက်တဲ့သောမနတ္တအိယံနဲ့ပတ္တိကိုယ်စိတ်ချမ်းသာတဲ့ဒုက္ခဆိုတဲ့အဆင့်ကိုရောက်နေပြီအဲ့ဒီလိုရောက်နေတဲ့အချိန်အရင်တော့ပတ်နေရဖြစ်တဲ့ဝိပဿနာတရားကိုမှတ်တော့မယ်ဆိုတဲ့အခါမှာလည်းငါမခဏမင်းတရားတော့မှဖြစ်တဲ့ငါတို့အချင်းအလုံးသေးသွားပြီဒီတော့မယားလေးနဲ့ငါတဏ္ဍာမယားလေးနဲ့ဝိပဿနာဉာဏ်လေးမဉာဏ်ပုံဉာဏ်လေးကိုရနိုင်တဲ့အလုံးပြင်းထန်တဲ့သံဝေဒနာလုံးတော်ဝိညာဉ်နဲ့ငါအထုမှဖြစ်မယ်ဒီကံလေးသူသာတရားရဲ့ပြင်းထန်တဲ့သံဝေဒနာလုံးတော်ဝိညာဉ်နဲ့နာအထုမှဖြစ်တယ်ဆိုပြီးတော့အထုနိုင်တဲ့အတွက်ကြောင့်အဲ့ဒီတော့ကိလေသာကင်းတဲ့ဉာဏ်လာဖြစ်သွားတာသိတယ်ရှင်းပြီလားရှင်းပါပြီအဲ့ဒါအာလောရဲ့အဖြစ်ဘုရားအာလောဒီတစ်ချိန်ချိန်မှာဘယ်အချိန်ဘယ်လိုသိမယ်ဆိုတာပြောလို့ရတယ်မရပါဘူးခင်ဗျသိတယ်သူ့ကိုသတ်တည်တာမဟုတ်ဘယ်တိပါပြန်မရပါဘူးဘုရားတရားတော့ပဲဆိုတဲ့အချိန်လေးမျိုးရောက်နေကိုယ့်ရဲ့ဖြူစင်တဲ့အကျင့်သီလကကြည်လင်တဲ့စိတ်ဒီပေါ်အောင်တွေးနိုင်တဲ့ပုံပေါ်ဖြစ်ဖို့မလိုဘူးလားဟုတ်ပါရဲ့ဗျာ။ဒါကြောင့်ဝိရိယဉာဏ်နဲ့ကိုယ်တဏ္ဍာမမယားသေးတဲ့သီလကုသိုလ်တွေဘာဝနာကုသိုလ်တွေရအောင်ဒီကောင်မလိုဘူးလားဟုတ်ပါရဲ့ဗျာ။ရှင်ရွယ်အားထုတ်တဲ့ဝိပဿနာကုသိုလ်တွေရှိထားမယ်ဆိုရင်လည်းဟာပရိသတ်ရဲ့အဲ့ဒီအချိန်မှာငါဒီခဏလေးသိရတော့မယ်မသိခင်ချိန်လေးငါမြင်ရအားထုတ်မှအလုံးမြင့်တဲ့ဝိရိယနဲ့အားထုတ်မှဆိုတဲ့စိတ်ကလေးနဲ့အားထုတ်ရင်ဖယားနောက်တစ်ခုမေးတယ်ချက်သားတို့လူတိုင်းလူတိုင်းမင်းတို့အာလုံရောပဲကွာတဲ့အဲ့ဒီလိုပြုတင်တဲ့အသီလကိုအချိန်ခံပြင်းထန်တဲ့သီကာကြီးလူတယောက်ရဲ့ဝရိယမျိုးနဲ့အာထုတ်ရင်မြောက်ထားတဲ့ခြေတော်လေးအောက်ချလိုက်တဲ့အောက်မရောက်ရင်လေးပေါ်ဝဲစဉ်ကာလာဒီအတွင်းနောက်မှတော့ကိလေသာကင်းတဲ့ယဟနာဖြစ်နိုင်တယ်ပြိတယ်အလုံးပြင်းထန်တဲ့ဝရိယကြီးမြောက်တဲ့ခြေတော်လေးပါပဲမြောက်တဲ့ခြေတော်လေးအောက်ချလိုက်တာတစ်ဆက်ကနှစ်ဆက်ကအများဆုံး10ဆက်ကပေါ့လေမမီဘူးလားပြိဿ10ဆက်ကတော့မရှိပါဘူးမြောက်တဲ့ခြေတော်လေးအောက်ချလိုက်တဲ့အချိန်နဲ့အောက်မကျရင်လေးဘုံဝဲစဉ်ကာလလောက်လေးမှတောင်မှဘာဖြစ်လဲကျန်တာဖြစ်နေတယ်ဒါကြောင့်အားလုံးလောက်တယ်ပေါက်ပြီးမှာဒါကြောင့်မင်းတို့လည်းပဲနောက်တော့ကြီးညီတော်လေးကိုကြည့်ပြီးတော့ကြိုးစားအားထုတ်ကြလို့မေးလိုက်တယ်ဒီတရားနာတဲ့အတ္တရည်နဲ့ပြိတ္တရည်အဲ့အချိန်တူကာလဝရိယလေးနဲ့ကြိုးစားလိုက်တာကျန်ရတာဖြစ်တဲ့ကုသိုလ်လေးနဲ့ဖြစ်သောတပန်ကနာနာဖြစ်တဲ့ကုသိုလ်လေးနဲ့ဖြစ်သွားလိမ့်မယ်။ကဲဒါဆိုပြိတ္တရည်အနစ်ချုပ်ပါရဲ့ကုန်ကျေစုဘဝကဝရိယနဲ့အလတ်ဆင်သွားလိုက်တာဒီကတော့နောက်တဲ့အတ္တရာမှာခန္ဓာရှိဦးမလားညီးငွေ့ရံတို့သေးလားဘုရားဘာလို့ဒါကြောင့်အလုံးလောကီဘဝချမ်းသာပြည့်စုံတဲ့လူသားတယောက်ဖြစ်ဖို့ရန်တန်တရာမှာလောကုတ္တရာကုသိုလ်တွေနဲ့နိဗ္ဗာန်ချမ်းသာပြီးမှန်းနိုင်ဖို့ရန်ဘုရားတို့အလုံးနဲ့ဘာနဲ့အလားဆင်မဲ့ဒီဘဝဒီဘဝနောက်ဘဝအစင်းနဲ့လှခြင်းနဲ့ဆွေနောက်ဝရိယနဲ့အလားဆင်ကြပါဒါလို့ဆိုရင်အလုံးပြည့်စုံပါပြီအလုံးဝရိယမြာတိသတ္တံစွာနဲ့မရှိသေးတဲ့ဒါနသီလဘာဝနာကုသိုလ်တွေရှိအောင်ရှိပြီးတဲ့ဒါနသီလဘာဝနာကုသိုလ်တွေတိုးပွားအောင်ကြိုးစားနိုင်ကြကုန်၍ဘဝချမ်းသာမျိုးစုံသည်နိဗ္ဗာန်ချမ်းသာနဲ့အောင်ချမ်းသာမျိုးစုံတွဲကူစွာရကြပါစေကုန်သတည်း
Thank you.
်ဘာကိုဆက်ပြီးဒီတိုင်းနဲ့ထားဒီပုံနဲ့ချိန်ထားဒီတိုင်းနဲ့ထားဒီကချိန်အောင်မကြောက်ဘူးတင်ပါ